လာတကမိုင်းရဲ့မင်းနဲ့စာမပြီးသေးတဲ့တရားအဆက်ကနောက်တရားမှဆက်နာကြဒီနေ့မနေ့ကတော့မလဲကကောင်းမှုပြုပြီးတော့ရေဆက်ချတဲ့အချင်းခါဖြစ်တဲ့အတွက်ဒီရေဆက်ချပြီးလူတန်းတဲ့အချိန်မှာနှလုံးသွင်းမှဖို့ပဲအဓိကပြောတာနော်ကျေးဇူးပါဒီနေ့လူတဲ့လူဒီမိမိရဲ့တရားသဖြင့်ရှာဖွေလို့ရရှိအပ်တဲ့တမိရလက်ထပ်ပစ္စည်းတွေကနေထောက်နောက်ပြီးတော့ဘုရားမြတ်စွာသာသနာတော်အထုံးရှိချာထောင်းကတိတံပြန်ပွားနေရူရှိရှိပြီးတော့ဟဲ့သိမ်ပဒမြတောင်တော်မြတ်မှာစခန်းဝင်တရားစခန်းဝင်ရောက်ပြီးတော့မှတရားလောက်ပွားများအားထုတ်လက်ရှိကြတဲ့ယောဂီသူတော်ကောင်းပေါင်းတို့အေချမ်းသက်သာလွယ်ကူစွာဖြင့်တရားလောက်ပွားများအားထုတ်နိုင်ကြပါစေတော့လို့ရည်ရွယ်ပြီးတော့အဲတော့ဓမ္မယုံဆက်လုပ်တဲ့အထက်မှာကျမ်းဂီ35သိန်းလူတန်းချင်းနဲ့ဒီနေ့တော့မတော်ရင်အတွက်ကျမ်းဂီ3သိန်းရှိတာလာတဲ့လာခစားအချိန်တော့အဲ့ဒါပါရေဆက်ချအဲ့ဒါကိုဒီနေ့ရေဆက်ချလူတန်းတဲ့အချိန်မှာနှလုံးသွင်းမှာပေါ့ရည်ကြည်ဥတီချက်မှာပေါ့ရည်ရွယ်ချက်မှာပေါ့အဓိကထားပြီးတော့မှအလိုပါအဲ့လိုလူတဲ့အချိန်မှာမမီးရဲ့စိတ်ထဲမှာပါဠိမှာမိတော်လူအမှာလဲဆိုရတာပါဠိမှာမှာလဲတန်ခကုန်ရှိမှန်းအခဲတဲ့တော်ဘုန်းကြီးကိုလူတယ်ဟဲ့တဲ့တော်ကိုတော့လူတယ်လို့စိတ်ထဲမှာမထားနဲ့ဟိုဘုရားဗျာရှင်လက်ထက်အခါကလာတော့အရှင်မဟာကတ္တဗာတို့အရှင်သာရိပုတ္တရာတို့အရှင်မမောက္ခလတို့အရှင်မကတ္တဗာတို့အရှင်ကိမိလပတ္တိယအရှင်အာနန္ဒာအစရှိတိတို့လူတန်းတယ်လို့နှလုံးသွင်းအဥဇင်းတို့ကအဲ့ဒီရဏမထေရကြီးကြီးကိုစားအလုခံပေးတာလည်းရှိတယ်။ဒါပရမတ္ထတန်ဃာတို့ရည်မှန်းပြီးတော့မှလူတန်းတမ္မမိမိရဲ့လူတည်ကြည်ကြည်ဖုံဖြူမြတ်မြတ်တဲ့အကျိုးတရားကိုဖြစ်စေ။အဲ့တော့အဲ့ဒီပရမတ္ထသံဃာကိုအာယုံရောက်ယူတာ။နောက်တစ်ခုကလည်းဆိုရက်မိမိဥဒိယဥဒိဝိလူအမကပရမတ္ထသံဃာကိုရည်ညွှန်းပြီးတော့မှပါဥတီချက်ထားပြီးလူအမှလဲဆိုနိုင်ပါဥတီချက်ထားပြီးလူအယနေ့မိမိတို့တရားသဖြင့်ရှာဖွေရရှိရတဲ့ဓမ္မရလက်ထပ်ပစ္စည်းပစ္စည်းကိုအရင်နေပြုတ်ပြီးတော့မှအဲ့ဒီနေ့ပြုတ်တဲ့ကောင်းမှုတွေပညာဖွညာနိုင်ပါရဲ့အထောက်အပံ့ဖြစ်ဖို့တရားလောက်ပွားများအားထုတ်တဲ့အချိန်မှာကျတော့ဝိပဿနာဉာဏ်လွယ်လွယ်ကူကူထင်မြင်ဖို့ဝိပဿနာဉာဏ်လွယ်ကူကထင်မြင်လာပြီးတဲ့နောက်မှာမဉ္ဇဉ်ဖို့ဉာဏ်လည်းလည်းများများဆက်ရမျက်မှောက်ပြုနိုင်ဖို့နိဗ္ဗာန်ကိုသိမြင်နိုင်ဖို့ဆိုတဲ့ဥဒိချက်ထားမှာနော်အဲ့လိုဆိုတဲ့အခါနိုင်ပံကိုနိုင်ပံရဲ့အထောက်အပံ့ဖြစ်ဖို့နိုင်ပံကိုဥတီချက်ထားပြီးလူရမယ်ဆိုတဲ့အခါနိုင်ပံဒီဘယ်မှာရှိတာလဲဒါသိဖို့လိုတာနိုင်ပံဘယ်မှာရှိတယ်လို့သိမှနိုင်ပံကိုဥတီရနိုင်ပံကိုဥတီလို့ရမယ်
ကုရဗျာရှင်တတော်ထင်ရှားရှိတော်မူစဉ်ထင်ကားကလာတော်မှာဘုရားဗျာရှင်သည်ဝိပဿနာဉာဏ်ရင့်ကြသူအန္တောအရှင်သူငတ်တွေကိုတရားဟောပြတဲ့အချိန်မှာနိုင်ပံကိုစေလွတ်သောစိတ်ထားရှိသည့်ဖြစ်၍ပွားများအထောက်ချာနိုင်ယူမသားကြလို့မကြခဏအမင်းရှိတယ်နော်အဲ့တော့ပေါ့ပေါ့စေလွတ်မယ်နိုင်ပံနိုင်ပံကိုစေလွတ်သောစိတ်ထားရှိသည့်ဖြစ်၍ဒါလို့တော့မှရှိတယ်အဲ့နိုင်ပံကိုစေလွတ်သောစိတ်ထားရှိသည့်ဖြစ်၍လို့တော့တော့နိုင်ပံဘယ်မှာရှိကြလဲခန္ဓာရဲ့အဆုံးမှာရှိတယ်ဘာရဲ့အဆုံးမှာရှိလဲနိုင်ပံဒီခန္ဓာရဲ့အဆုံးမှာရှိတယ်အဲ့ဒီခန္ဓာအဆုံးညာနဲ့ရောက်သွားအခြားလေရင်ကယထာသင်္ဘောအာကာသယင်နဲ့သွားလို့မရောက်နိုင်ဘူးနိုင်ပါညာနဲ့မှသွားလို့ရညာနဲ့မှရောက်နိုင်ခွင့်ရှိတယ်နော်အဲ့လိုဆိုတဲ့အခါကျတော့ဘာညာလဲမဲ့ညာဖို့ညာနိဗ္ဗာန်မဉ္ဇဏ်ဖူညာနဲ့မှတိခွင့်မြင်ဝင်ရှိတာအဲ့ဒီမဉ္ဇဏ်ဖူညာတိမြင်ဖို့အရေးရလဲခန္ဓာဒုက္ခအဆုံးဉာဏ်ရောက်မှာကြည့်ကြည့်စမ်းပါဦးခန္ဓာဒုက္ခအဆုံးအဲ့ဒီစကလုံးဒုက္ခဆိုတဲ့စကလုံးပါမယ်အဲ့ဒီခန္ဓာဒုက္ခအဆုံးဉာဏ်ရောက်မှာနိဗ္ဗာန်တိမြင်ခွင့်ရှိတယ်အဲ့တော့ခန္ဓာဒုက္ခအဆုံးဉာဏ်ရောက်ဖို့လို့ဒီလိုပြောမှာအဲ့ဒါဆိုရင်ဒီခန္ဓာဒုက္ခဆိုတာရှင်းလဲဆိုတော့နားလည်ထားဟမ်ခန္ဓာဉာဏ်နဲ့ဖြတ်ကျော်တဲ့အချိန်မှာဘဝခန္ဓာကြီးဟာဒုက္ခရယ်လို့သိရအဲ့ဒီဒုက္ခဘုက္ခနေကျွတ်လွတ်သွားမှနိုင်ပါသိမြင်ခွင့်ရှိတယ်အဲ့တော့ဒါဖြင့်အဲ့ဒီခန္ဓာဒုက္ခနဲ့ဆက်ဆက်ပတ်သက်တဲ့အပိမာဘုရားဗျာရှင်ညွှန်ကြားထားတဲ့အတိုင်းဒီနေရာမှာဥတိချက်မှန်ဖို့ရွယ်ချက်မှန်ဖို့ဒုက္ခရဲ့အဆုံးဉာဏ်နဲ့မျက်မှောက်ပြုဖို့အတွက်ဒုက္ခကိုဉာဏ်နဲ့ဖြတ်ကျော်သွားမယ်။ဘာဒုက္ခလဲလို့ဆိုထပ်ပြောပါဦးမယ်။ခန္ဓာဒုက္ခဘာဒုက္ခပါလဲ။အခန္ဓာဒုက္ခဒုက္ခတိမှနိုင်ပံမြင်ခွင့်ရှိတယ်ဒုက္ခမတိဘဲနဲ့နိုင်ပံမြင်ခွင့်မရှိဘူးဒုက္ခတာမမြင်အောင်နဲ့မရဘူးအကြီးကျယ်များအဲ့လိုဆိုတဲ့အခါကျတော့ဒီခန္ဓာဒုက္ခနဲ့ဆက်ဆက်ပတ်သက်လို့ဘုရားကဓမ္မဆက်ကဘောဓနာတုတ်တန်ဒေသနာတော်မြတ်မှာဒုက္ခသစ္စာကိုစတင်ပြီးတော့ဟောတဲ့အချိန်မှာဖွင့်ပြထားတဲ့အချက်ကြီးဟာသတိပိဒုက္ခစရာပိဒုက္ခတရားတိပိဒုက္ခကုလေဒုက္ခပဲဟောနေနေတာဒါဒုက္ခပဲဒုက္ခဆိုတာအဲ့ဒါပြောတာသတိပိဒုက္ခစရာပိဒုက္ခပြာတိပိဒုက္ခမရဏပိဒုက္ခပိယိတမယောကဒုက္ခအပိယိပိယိဝိပယောကဒုက္ခအပိယိတမယောကဒုက္ခယံပိဌာနလပရိတံပိဒုက္ခအဒုက္ခကိုသိရမယ်နော်ဘာသိရမလဲအဲ့ဆိုပြောင်းတိုင်းဖြစ်တယ်။လောကထဲမှာလူတွေသိချင်ကြတာတော့ဒုက္ခပဲသိချင်ကြ။ချမ်းသာပဲလည်းရှာနေကြ။ခွာတော့တိုက်ခါသိရမယ်ဆိုတော့ဂတိကောရှိမှာပဲ။ဟုတ်လား။လောကထဲမှာလူတွေလည်းရှာတာပါရှာတာမင်းချမ်းသာပဲရှာတာ။နေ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 ဒုက္ခပဲလည်းရှာကြ။ချမ်းသာပဲလည်းရှာကြ။
အခေါ်တော့ဒုက္ခသိရမယ်ဆိုတော့ဒုက္ခပဲသိအောင်လုပ်ရမယ်ဆိုတော့ပြောင်းပိုင်ဖြစ်နော်အဲ့တော့ပြောင်းပိုင်ဖြစ်နေတယ်အဲ့တော့အရင်ပြောခဲ့ခုပါလေဘာလဲဆိုပြောင်းပြန်နေမှအမှန်ရောက်တယ်ဘာလဲနော်ဟုတ်ဒုက္ခအရသာခံတတ်မှတရားနဲ့နှိစ္စမှုရှိတာဒုက္ခနာနေနဲ့ဆွမ်းအားမရှိသေးဘူးဆိုရင်တရားနဲ့ဝေးပါသေးတယ်ဗျာလန်းစားဘုံမပေါ်သေးဘူးလားနိုင်ပံရောက်ကိုလန်းစားပေါ်ဖို့ဆိုတာကဘာလဲဒုက္ခအရတာခံတာဒုက္ခကိုနားတဲ့အချိန်ကကျတော့တရားကိုဒုက္ခသစ္စာမှနားချင်တယ်ဒီလိုလားပြောင်းပြောင်းနေရအောင်အဲ့တော့ပြောင်းပြောင်းဖြစ်နေတဲ့ခန္ဓာဘလို့ပြောင်းပြောင်းနေရမှာလဲတို့အမြင်ကပြောင်းပြောင်းဖြစ်တယ်အတဲ့ကိုသုံးမြင်တဲ့အခါကျတော့ပြောင်းပြောင်းလို့ထင်အမှားတော့အဲ့ဒီမှာဘဝဒီဒုက္ခပဲရှိတဲ့အတွက်ကြောင့်ဘုရားဗျာရှင်ကနေပြီးတော့ဒုက္ခမှာဘယ်နဲ့ချက်ပြထားသလဲဆိုတဲ့အခါဝေဒနာမှာကြည့်မယ်ဆိုရင်လည်းပဲဝေဒနာပြီးဒုက္ခဝေဒနာလို့ရှိတယ်လက္ခဏာကိုကြည့်မယ်ဆိုရင်လည်းဟိုဒုက္ခလက္ခဏာလို့ဘုရားရှင်ဟောကြားညွှန်ပြတယ်သစ္စာနဲ့ကြည့်မယ်ဆိုရင်လည်းဒုက္ခသစ္စာအဲ့လိုပြအဲ့တော့ခြားဒုက္ခမှာတော့ဝေဒနာမှာတော့ဒုက္ခဝေဒနာလို့ရှိတယ်လက္ခဏာမှာဒုက္ခလက္ခဏာလို့မရှိဘူးသစ္စာမှာဒုက္ခသစ္စာလို့မရှိဘူးအဲ့တော့အဲ့ဒီဝေဒနာမှာလည်းပဲဥစ္စံတို့သိကြလေးလာကြည့်တဲ့အခါအဲ့ဒီဒုက္ခဝေဒနာကြီးဆိုတာဒုက္ခဖြစ်အောင်ရှုနိုင်မှမေတ္တာဆက်ခွင့်ရှိတာသူလည်းပဲခန္ဓာ၅ပါးထဲမှာအကျုံးဝင်တဲ့အတွက်တော့ဝေဒနာခန္ဓာတန်ခန္ဓာ၅ပါးထဲမှာအကျုံးဝင်တာဖြစ်လို့ပင်စုပါဒနဲ့ခန္ဓာပြီးဒုက္ခနောက်ဆုံးအချင်းချုပ်ပြီးလူချင်းအဲ့ဒီဓမ္မစက်ချာမှာပဲခြုံပြီးတော့ပြသွားအဲ့လိုဆိုတော့ခန္ဓာ၅ပါးစလုံးဟာဘာလဲဆိုတော့ဒုက္ခပဲလို့ဒီလိုမိန့်ရှိသွားဒီဒုက္ခကိုတိကိုတိမရဒုက္ခတိမဒုက္ခရဲ့အဆုံးဖြစ်တဲ့နိဗ္ဗာန်ကိုမိမိစိတ်အာရုံပြုလို့ရမယ်အဲ့ဒီဒုက္ခဝတ်ကနေကျွတ်လို့ခြင်းလို့လူတယ်ဆိုတော့မိမိရဲ့အလူရဲ့ရွယ်ချက်ဥတီချက်တွေမှန်ကန်မှာဖြစ်တယ်နော်။ဒါကြောင့်အဲ့ဒီဒုက္ခထဲမှာရှေးဥစွာပထမဒုက္ခကိုတို့သိကြတဲ့လေ့လာကြည့်ကြပါစို့ဆိုတဲ့အခါသာတိပိဒုက္ခပထမဥဆုံးမိမိတို့ဘဝကိုစတင်ပြီးတော့ဆလာကြတာဘာနဲ့ဆလာခဲ့တာလဲဆိုတဲ့အခါဒုက္ခသစ္စာနဲ့ပဲဆလာခဲ့တာ။ဒုက္ခနဲ့ပဲဆလာခဲ့တာဘာဒုက္ခလဲဆိုတဲ့အခါသာတိပိဒုက္ခသာတိပိဒုက္ခဆိုတာပဋိသင်္ဍေနေရတဲ့ဒုက္ခအဲ့ဒီပဋိသင်္ဍေနေရတဲ့ဒုက္ခဟာမိခင်ဝါးထဲမှာပဋိသင်္ဍေစတင်ပြီးတော့ဒီနေတဲ့အချိန်တုန်းမှာကြည်မိခင်ဝါးထဲမှာဆတ်ဆတ်ပြီးချင်းဝိညာဉ်ဆိုတာဖြစ်လာတာဘဝအရင်ဘဝတစ်ခုတုန်းကနေပြီးတော့မှာချုပ်ဆုံးသွားတဲ့ဝိညာဉ်ဩပဋိသင်္ဍေဘဝင်သုတိဆိုတဲ့စိတ်တက္ခဏအဲစိတ်တက္ခဏသုံးခုရှိတဲ့အထက်မှာအဲသုတိစိတ်လို့ဆိုရတာပေါ့ပုဂ္ဂိုလ်တ attva တူသည်သုတိစိတ်ကနေချုပ်ဆုံးတဲ့အချိန်မှာသုတိစိတ်ချုပ်ချုပ်ချင်းဘာပေါ်ရတာလဲဆိုပဋိသင်္ဍေစိတ်ပေါ်အဲ့ဒီပဋိသင်္ဍေစိတ်မိခင်ဝန်းထဲမှာကိန်းကိန်းတာချင်မဲ့နာရောက်ဆိုတာချက်ချင်းချက်တယ်အဲ့ဒီနာရောက်ဆိုတဲ့အနေထားနားတော့မပြေဆုံးသေးဘူးရောက်ကတော့ရုပ်လည်းပဲအဲ့ဒီမှာစတင်ပြီးတော့ဖြစ်ပေါ်လာတဲ့ရုပ်အဲ့ဒီရုပ်မှာဒီဝိညာဉ်ဖြစ်ဖြစ်ချင်းပထမပဋိသင်္ဍေဝိညာဉ်ဖြစ်ဖြစ်ချင်းချုပ်ပြတယ်ချုပ်ပြပြီးတဲ့အချိန်မှာနောက်ဝိညာဉ်ကဘာဝိညာဉ်လဲဆိုတာပုတ္တိဝိညာဉ်စတဲ့မိဖြစ်အဲ့ဒီပုတ္တိဝိညာဉ်နဲ့ပြီးတော့မှအာနာယုတ်ဆိုတာဖြစ်ရတယ်နာယုတ်ပြီးတော့ပုတ္တိဝိညာဉ်နာနဲ့ယုတ်ဒီပူတွဲပြီးဖြစ်တယ်ယုတ်ကိုအကြောင်းခံပြီးနာဖြစ်သလိုနာအကြောင်းခံပြီးတော့လည်းယုတ်ဖြစ်တယ်အဲ့တော့ဖြစ်တဲ့အချိန်မှာစတင်ပြီးတော့မှယုတ်ရဘလို့ဖြစ်သလဲမိဘနှစ်ပါးတို့ကနေပြီးတော့ကုလဆက်ဆံထားတဲ့ဩမိခင်ကသာမျိုးစေလို့ဆိုရတာပေါ့အဲ့ဒီယုတ်ကလလေးတွေဟာသ
ထမဥဆုံးဆုံးကလလယီကြည်အယီကြည်လေးကကလလယီကြည်အစတင်ပြီးတော့ဖြစ်တဲ့ရုပ်ခါဘလောက်တင်းငယ်သလဲဆိုတဲ့ခါရှင်ဦးထဲကိုတမ်းပြီးခါလေးထီအောင်လေးထီအောင်လေးထီဆောင်အောင်လေးနေကြည့်လိုက်နေပြီးတဲ့အချိန်ကကျတော့ပါလာတဲ့ရှိကိုအထထခါပလိုက်တာဘလောက်ခါပလိုက်တယ်လဲဆိုအကျင်တရားခါပလိုက်တာတာမီဖြားမှာကတ်တယ်စီတီပေါ့အကျင်တရားထိခါလို့အဲ့ဒီကျမ်းနေတဲ့ရုပ်မုံလေးကလတ်မုံလေးအဲ့ဒီအပေါ်မှာဝိညာဉ်ဆိုတာဘောဓိဝိညာဉ်ဆိုတာဖြစ်ရအဲ့မှာအဲ့တော့အဲ့ဒီကနေပြီးတော့စတင်ပြီးတော့ကလလယီတီအမိပြုပြီးတော့ရုပ်တရားနေပထမရှိဦးစွာပါပြရတာလဲဆိုကလလယီတီမှာခုနှစ်ရက်ပါစီရေလေးလို့မိကြောင်ကြောင်လေးကခုနှစ်ရက်အမြုပ်လေးကခုနှစ်ရက်အဲ့လိုခုနှစ်ရက်ခုနှစ်ရက်ခုနှစ်ရက်နဲ့ခုနှစ်ရက်ရက်တတ်တငါပမြောက်ရောက်တဲ့အခါကျမှအဲအပထမအပကကလလယီကြီးအနောက်ကျတော့နောက်ဒုတိယအပကျတော့တပအတွင်းမှာတော့အမြောက်ကောတာစီရေလူဖြစ်လာတယ်အဲ့တာစီရေလူဖြစ်လာပြီးတော့နောက်တတိယယတတပရောက်တဲ့အချိန်ကကျတော့ဟိုအမြုပ်လေးတွေဖြစ်လာအောင်အမြုပ်လေးတွေဖြစ်လာပြီးတော့စတုဋ္ဌယတတပအဲ့ဒီစတုဋ္ဌခေါင်းရဲ့မှာကျတော့အဲ့ဒါဘာလဲဆိုတာခါဟာဒီဟိုတတ်တဲ့လေးတွေဖြစ်လာပင်စမမြောက်ရောက်တဲ့အခါကျမှခမငါးဖြာဆိုတာဖြစ်လာခမငါးဖြာဆိုတာဘူလေးအာဘူဖလာဘူတဘူကကောင်းနဘူကလက်နဘူကချီမိခင်ဝမ်းထဲမှာပြိတ္တနဲ့ဒီလာယက်တတငါးပါမြောက်မှာခမငါးဖြာဆိုတာဖြစ်လာအဲ့ဒီအချိန်ကကျမှနောက်ပိုင်းရောက်မှာ49ရက်မြောက်ကျော်လွန်သွားတဲ့အခါကျမှမည်စီနာနှကောင်းရှာကိုစိတ်ဆိုတာလေးကြီးပြည့်စုံအဲ့ဒီအနေထားလေးမှာမိခင်ဝါးထဲမှာတေချာလေးကြီးပဋိသင်္ဍေရဲ့ဒုက္ခမိခင်နေပြီးတော့မှပူတဲ့အစာတွေစာပြန်တော့လည်းပဲပူတယ်ဆိုပြီးတော့မရေကြခံရလို့ပဲရင်းနှွေးပူပူမြတ်တော့လိုက်ရင်ဝမ်းထက်ကလေးငယ်လေးကအမတန်ပူပြင်းတဲ့ဆင်းရဲဒုက္ခနဲ့တွေးကြုံတခါတည်းမိခင်ကနေပြီးတော့မစင်ချင်တတ်လို့ဒီခဲချောင်းတွေဘာတွေများစားလိုက်မယ်ဒီခဲတွေဘာတွေများတောက်လိုက်မယ်ဆိုလောကန်တွေအေးကြခံရတယ်လို့အမတန်ဒုက္ခရောက်တယ်ဝမ်းတယ်မှာမိခင်ဝမ်းတယ်မှာအမရိအမတန်ဒုက္ခရောက်တယ်အဲ့ဒီမှာနေရတဲ့အနေထားလေးဟိုလေးကြည့်လိုက်အောင်မိခင်ရဲ့အစာဟောင်းတွေဖေအောင်မှာခုထိန်အစာသစ်လေးတွေခေါင်းပေါ်မှာရွဲပြီးတော့ကြောဘက်ကိုမျက်နှာလေးပေးပြီးတော့တူးလေးတောက်မေးလေးဆုပ်ပြီးတော့နေရတာကွေးကွေးလေးအာမိခင်ကနေပြီးတော့အစာအသောက်မစင်ချင်းတိုက်ရင်လဲဝမ်းတဲ့ကလေးကဒုက္ခရောက်အေးတခါတရံညတော့လဲအထိန်အထအသွားအလားနေထိန်မတက်ဘူးဆိုရင်လည်းပဲတိတော့မတအနေထားထီကြောင့်ခံစားရတယ်ပฏิပန်တည်းနေရတဲ့ဒုက္ခများဘလောက်ကြီးကလေးဆိုတဲ့အခါတိတိချာချာများစဉ်းစားကြည့်ဦးဇင်းတို့ပฏิပန်တည်းနေခြင်းစရာအကြောင်းကိုမရှိဘူးထောင်ထဲကျနေတာမှအသက်သာသေးတယ်မိခင်ဝမ်းထက်မှနေရတာကြည့်ဖို့အောက်ကမစင်အစာဟောင်းပေါ်မှာထိုင်ပြီးတော့အစာသစ်ကိုခေါင်းပေါ်ရွက်ထားတယ်ဆိုတော့ကျင်းစောနံဒူးပြီးတော့အနံ့ဆိုးရတဲ့မိခင်ဝမ်းထဲမှာအဲ့ထက်မှာသလိပ်တွေပြီးတွေသွေးတွေချွေးတွေအဲချွေးတွေပြီးတွေသလိပ်တွေကြားထဲမှာနေရတာဘလောက်ကြာလဲဆိုတဲ့အခါကိုလာလုံးလုံးနေရတဲ့ဒုက္ခအသက်တော်မှရှူလို့မရတဲ့ဘဝဘလောက်ထိကြအောင်မောင်ချက်တယ်ဆိုတာဒီမိခင်ဝမ်းထဲမှာပဋိသင်္ဍေနေရတဲ့ဒုက္ခကြီးကအမတန်အမတိအမတန်ကြီးကြ
ဒါပရိသန်နဲ့နေရတဲ့ဒုက္ခနော်ပရိသန်နဲ့နေရတဲ့ဒုက္ခအမှန်တန်ကြည့်အဲဒါကြောင့်ဗိဓေမဆရာမြတ်ရှင်များမိန့်ဆိုထားတာစာသစ်စာချက်အောက်ထက်ဝဉံပုံနံကျင့်ပုံနံညင်လောင်ကျင်းမြောင်မဲ့မဲ့မိဝန်းတဲ့ဝဲပင်နဲ့လော့လူကျော်ကိုဝန်းပြုတူနှစ်ခုကြဥခေါင်းထားလက်မိဖြာလက်ဆောင်သင်္ဂုတ်တို့မှာမြတ်အိုကုတ်တည်နေမလောက်မဆက်သေးသောလက်ဝဲစိတ်တငယ်လိုအလံပဲမိမွေချစ်တော်အမိစခါဘူးအေးစားလက်ကိုသာဆက်ဆက်တတ္တဒဇေတီနေဆက်လာကာမစတုမဲဝတ်တို့ရောက်ပန်ကော့ပေါ်မှာဆွဲမြောက်ဆင်ပြောင်းပန်တောင်ကြိတ်ချေပုံနေရိကပြင်တို့ကြလဲအဆဝတိဟံကြည်ပြန်ဒုက္ခပြင်းများလာသည်လက်ဆာသာတိမူရင်ဒီဝိတ္တတယံရှာတော်ကြီးကနေပြီးတော့ပဋိသင်္ဍေနေရတဲ့ဒုက္ခကိုလွယ်လွယ်ကူကူသိစေဖို့လင်္ကာလေးနဲ့ရေးစာထားတာဆိုလိုတာကဇာတိဇာတိအောက်ထက်ဝိညာဉ်ပုံနန်းကြီးလောင်ခြင်းမြောင်းမဲ့မဲ့ဤဝန်တိတ်ဝဲဆိုတာစောစောနှတော့တိတ်တယ်ရှင်းပြီပြီပင်နဲ့လောက်လို့ကြောကိုဝမ်းပြူဒူးနှစ်ခုချဥခေါင်းထားလက်မိဖြာလက်ဆောင်သင်္ငုတ်တို့မှာမြောက်ဥကုတ်တိနေမိခင်ကြောကိုမျက်နှာလေးမှုတူလေးတော်ဝိတုနှစ်ခုကြားထဲမှာခေါင်းလေးရှူပြီးမေးလေးလက်ဆောက်ပြီးနေရတာဘာနဲ့တူသလဲတိတ်ငုတ်တူရဲ့ပုံမှာမြော့ဦးကုတ်ပြီးနေရတယ်လို့ပဲတဲ့ဥပမာပြတိတ်ငုတ်တူမှမြော့ဦးကုတ်တဲ့မလောက်မဆက်သေးတော့လက်ဝဲစိတ်ငယ်လို့အလံပဲမှုငွေငယ်ချစ်တော့အဲ့ရသမားတို့ရဲ့လက်ထဲမှာရောက်တဲ့စိတ်ငယ်လေးတကောင်ဟာအဲ့ရသမားတွေအဲ့ရမိစားဖို့ဆိုပြီးလယ်ဝင်ကျုပ်ဝင်ဆုံးပြီးဆွဲသွားဆွဲသွားတဲ့အချိန်မှာအဲ့ရသမားတွေကလည်းတူးနဲ့တိုက်လဲခံရခြေတော်နဲ့ကံလဲခံရတုံနဲ့ရိုက်လဲခံရအဆွဲမရှိတဲ့မွေရလဲအလံပဲဆရာကြီးကနေပြီးတော့မှလောက်ချင်တယ်လို့လောက်ပြီးခိုင်းဆိုတယ်လို့ခိုင်းစေချင်တယ်လို့စေအဲ့ဒီမှာအလံပဲဆရာကြီးကထူထောင်မိတ်ဆက်တဲ့တံကိုအမြဲခံနေရတဲ့အလံပဲတဲ့မွေလိုပဲခုလဲမိခင်ရဲ့ဝမ်းတဲမှာမိခင်ရဲ့အပူစားဘူးစားရပြန်တော်လဲဝမ်းတဲကကလေးကခံရတယ်အအေးစားကိုစားပြန်တော်လဲဝမ်းတဲကကလေးကခံရတယ်အဆတ်စားကိုများစားလိုက်ရအလုံးအလုံးပုံပြီးခံမိခင်အသွားလာအစအသောအထအထိန်တွေမစင်ချင်နေတဲ့အချိန်မိခင်ကနေဘယမတာစားတော့လိုက်တဲ့လောက်ကင်လိုက်တဲ့နေထိုင်လိုက်တဲ့ဟာဝမ်းထဲကကလေးပါဖြစ်သွားသလဲအဲ့ရသမားလက်ထဲမှာရောက်နေတဲ့စိတ်တငယ်လိုပဲတဲ့ဘဝမှာအမတန်မှချစ်ချနေတဲ့ဂျားတွေကနေပြီးတော့မိခင်ကမစင်မချင်လောက်လိုက်တဲ့အရာလေးတွေဟာဝမ်းထဲကကလေးကိုที่ยอกที่ยอกว่าสิเด้ไอ้นี่มาทุกข์นี่ทุกข์นี่สะเต็ดสะเต็ดสะเต็ดจုံด้วยเนี่ยไม่รู้ตาไม่ไล่ตาเนี่ยวันเนี่ยมาเตชาเลยเนี่ยจี้ไล่ได้สุยินปฏิบัติดิณีชินเสียกูอจองลงว่าไม่ชื่อทุกข์ยอกลงโอ้ไอ้นี่ก็นี่มีเคนนี่กูละล้วยเสร็จละเหมี่ยวลูกพ้อเหมี่ยวละได้คาจะတော့แลมีเคนตัวละသွားရတဲ့ကနေထွက်ပေါ်လာတဲ့အချိန်မှာမိခင်နေပြီးတော့မှအာယူပြီးညစ်လိုက်ရတဲ့အချိန်ဘာနဲ့တူသလဲဆိုတဲ့အခါတန်ကော့ပေါ့သောပေါ့တစ်ခုတည်းဝလုံးပေါ့တစ်ခုတည်းကိုရှင်တကောင်ကြီးကနေသွတ်သွင်းလို့အတင်းကရောထိုးသွင်းနေရသလိုရှင်တကောင်လုံးဟာဝလုံးပေါ့ထဲဆူသွင်းနေရသလိုတစ်ချက်တည်းအဲ့ဒီအချိန်မှာဥပမာအဲ့ဒါတန်တောင်ကြိတ်ချေဘုံနေရိကတန်တလိမ့်ကြီးကနေပြီးအလိမ့်အကြိတ်အဖြစ်ထောင်းနေခံရသလိုပဲအဲ့ဒါလုံးနဲ့မွေးဖွားလို့အပြင်လောကရောက်ရှိလာတဲ့အချိန်မှာလဲခန္ဓာကိုယ်ကအသားလေးကနုနုလေးအ
ไอ้นึนุเล่เฉ็ดไอ้อ้าเล่โกหลีนี้เล่เล่ดีเล่เอ้เล่ไต่ได้ไอ้เฉิงมาเอปิ่นทุจะเล่อัสสติหันจีเปญทุกข์ปิ่นมญาละดีอะอะชาวบ้านตะตองวายบีทูสวะขันเนยะตะโลขันเด้เด้จิมีเข็งวานเน่กะนี่ปฏิทานนี่หนีลุพ้าหมี่ยวลาเด้ทุกข์มญาบลาจีตะเล่ซอละกูอ่ะกูเปลี่ยนซินซาจิติเนาะแกดีนี่มิมิโตธรรมีละธรรมีละลัทธะลุซวยเด้เตียะทะเพ็ญชะผุยยะชิอะเด้ปิสิกูอะยินนี่ปิゅบิ๊ดอဘုရားမြတ်စွာသာသနာတော်အတွဲဆိုပြီးတော့မှရရရရကြီးဆွန့်လွတ်လူတန်းတာဘာအတွဲလဲဆိုအဲ့ဒီပฏิပန်တည်းနေရတဲ့ဒုက္ခဘုက္ခနေလွတ်ချင်လို့လူပါဤမရှင်းလားအဲအဲ့ဒါလူရွယ်ချက်ဥတည်ချက်မျိုးနဲ့လူအမှားဖြစ်တယ်။နောက်အဲ့ဒီကနေမိခင်ဝန်းတဲ့ကနေဖွာလာပြီးတဲ့နောက်မနေ့နေ့စာကပြောခဲ့သလိုပဲဘောဟာဘယ်တော့မှဒုက္ခမပါဘူးဒုက္ခသက်သက်ပဲမိခင်ဝန်းလေးကဖွာလာတဲ့အချိန်မှလည်းသားငယ်လေးတိစားချင်တဲ့လည်းပဲမစားရစားမယ်လို့မပြောတတ်သွားချင်တဲ့လည်းသွားမယ်လို့မပြောတတ်အေးစားချင်လို့စားပြန်တော့လည်းပဲပြောတတ်တဲ့စကလုံးကတစ်လုံးပဲရှိတယ်တဲ့အဲ့အဲ့နဲ့ငူပြတာပဲရှိတယ်ကြည့်ဖို့မိခင်ရဲ့ရင်ဝင်ထဲမှာရှိတဲ့ကလေးလေးတွေတို့ငယ်တော့ကဒီလိုပဲလာခဲ့တာပဲ။အိုးတချို့ဆင်းရဲတဲ့မိဘရဲ့သားသမီးတွေများဆိုရင်အစာအဟာရလည်းပြီးဝအောင်မပေးနိုင်မိဘကလည်းဆင်းရဲရောဂါရီရဆွဲလို့ရင်တခေါခေါနဲ့အိုးကလေးငယ်လေးရဲ့ခမရကိုတေချာလေးကြည့်ရင်တလော်လော်ရင်တဝော်ဝော်နဲ့အဲ့ဒီမှာဘဝရဲ့ဒုက္ခအပြည့်များလာတဲ့အခြေအနေလေးတွေကိုတည်တည်ကြာကြာလေးကြည်ဒီဒုက္ခတွေကိုသိမှဘဝကလုတ်ချင်တာဘဝလုတ်ချင်မှတရားအလုပ်ကိုဆွဲဆွဲမြဲမြဲအားထုတ်ချင်တာဒီအကြောင်းအရာတွေမှမသိသေးသေးကာလပတ်လုံးဝတော့လောကကြီးထဲမှာချမ်းသာထင်ပြီးတော့ပြောနေကြအောင်ပါလားဟုတ်သလားမဟုတ်လားချမ်းသာထင်ပြီးပြောနေတာမှတည်းအဆုံးတစ်နေ့ကြတော့ရှင်ရဲ့ဒုက္ခတွေပဲတွေ့ရတာပဲဟုတ်သလားမဟုတ်လားအေးအဲ့ဒီကနေမိခင်ဝမ်းထဲကနေဖွာလို့ကလေးငယ်လေးဟာမစားနိုင်မတော့နိုင်မထိုင်နိုင်မထနိုင်မသွားနိုင်မလားနိုင်မပြောတမဆိုးတမိခင်ကနေပြုစုယူရမှာသာလင်ဝမ်းထဲကကလေးကနေလွတ်လပ်ခွင့်ရှိတယ်လွတ်လပ်ခွင့်ဆိုတာတော့မိခင်ပြုစုပေးတဲ့အချိန်ပဲရှိတယ်ကျန်တဲ့အချိန်မှာစဉ်းစားကြည့်ရှင်ချင်းတိသုံးသက်ကြည့်လောလာတဲ့အချိန်လေးတစ်ဆဲမှမရှိဘူး။အိုးဘူလာပါလေဆိုရင်ကျန်တဲ့အနည်းထောက်ထားလိုက်သေးတယ်ကြည့်ပေါ့။ဟုတ်သလားမဟုတ်လား။ဟုတ်ပါဘူး။အဲ့ဘာဒုက္ခလဲဆိုအပြင်ရောက်လာတဲ့ဒုက္ခကလေးငယ်တို့ရဲ့ဘဝတို့အဲ့လိုကနေလာခဲ့တာပဲ။ဒီဘဝကနေတို့ကျုပ်အောင်လွတ်အောင်လုံးမထားဘူးဆိုနောက်ထပ်ပဋိသင်္ဍေနေပြီးမွေးဖွားလာရင်အဲ့ဒီယနေ့လက်ရှိကလေးလူပဲတို့ပြန်ပြီးဖြစ်နေကြအောင်ပါပဲအဲ့လိုဆိုတဲ့အခါကျတော့ဒီနေ့တရိယာနေပြီးတော့တဖြည်းဖြည်းနဲ့ကြီးပြင်းကြီးပြင်းလာတော့လည်းပဲဘဝမှာချမ်းသာနေပြီးရှင်ရဲပဲများတယ်ဟုတ်သလားမဟုတ်လားဒါနဲ့ဘလောက်မှမနေရသေးဘူးသာဘုသမီးဘူးဆွေဘူးမျိုးဘူးအပူလောင်တွေရဲ့ခြားတဲ့ကနေပြီးတော့ရုံးကန်လောက်ရှားရင်တပြည့်ပြည့်နဲ့အသက်ရွယ်လေးကြီးရင်တို့ခါကိန်းနာထင်းဆန်းကျူသွားကြွေးထတော့လေအတတအတတနဲ့ဩနေရထိုင်တော့လေအတတအတတနဲ့ဩနေရအဲ့ဒါဥရတဲ့ဒုက္ခဘာဒုက္ခလဲဥရတဲ့ဒုက္ခဥရတဲ့ဒုက္ခလေแต่อคุตอได้เนี่ยตะนี่ตะนี่ดีแท้ซูโผก็สิดีแท้ก้องล่ะเสียอาจารย์ลงมาไม่ชุตะนี่แท้ตะนี่ปูปูพี่ตะนี่กုံว้าเองกုံว้าเองปูปูพี่တော့อยวยก็ยิ่งๆย้อล่ะโอล่ะโอได้เป้สู่ช้ําตาล่ะชินล่ะครับชินได้เอ้อถ่าတော့แล้วอะลาลาถ่ายတော့แล้วอะลาลาตองเวียท่อขาใกล้เงี้ยเสียมอง
ဘဝဟာဒုက္ခကြီးကြီးပဲလို့ဘုရားရှင်ကိုရောမြတ်ကနေအဲ့ဒါတိစ္ဆာဆိုပြီးဟောတာဒုက္ခတိစ္ဆာဆိုတာဘာကိုပြောတာလဲဆိုအမှန်ကိုပြောတာတိစ္ဆာဆိုတာအမှန်ဆိုတာကအဲ့ဒီမှာဘဝထဲမှာအမှန်တကအမှန်ဆုံးဟာခန္ဓာဒုက္ခပဲခန္ဓာ၅ပါးဆိုတဲ့တရားဟာဒုက္ခကြီးတက်တက်ဆိုတဲ့ဟာအဲ့ဒါအမှန်ဆုံးတရားပဲနော်လို့ဆိုတော့ဩဝါဒလည်းဒုက္ခမရောက်လားဟောနားကအဲ့ဒါတင်မပြီးသေးဘူးနားတဲ့အချိန်တိအရာထဲမှာအဲ့ဒီမှာပုံပုံလဲနေတဲ့လူတယောက်စားလို့မကောင်းဘူးစားလို့လည်းမဝင်အဲ့လိုလည်းမပြောနာကျင်မှုဆိုတဲ့ဒုက္ခဝေဒနာကြီးပြင်းထန်စွာနှိပ်စက်လာတဲ့အခါကျတော့ဒီသူတော်ကောင်းအပေါင်းတို့ရဲ့ယောဂဝေဒနာတွေနှိပ်စက်ခါဘူးလားဗျခါဘူးလေခါဘူးလားဦးဇင်းတော့သေတော့မတတ်နှစ်ခါသုံးခါဖြစ်ဘူးလေဗျသေတော့မယ်ဟိုငယ်ဖြာယောဂကြီးအကြည့်အကျေဖြစ်လို့တစ်ချက်တစ်ခါတော့တော့18နှစ်သားလောက်တော့တော့အဲ့ဒီမှာချောပေါ်နေပြုတ်ချဟိုနှစ်ခါလုံးပြုတ်ချဖူးတယ်ဆက်ဟိုရှင်းနေတာကိုနေတာအရွယ်တစ်ခါပြုတ်ချအဲ့ဒါမိတ်သွားဒါမဲ့အဲ့တော့တော့ဘာမှမသိဘူးနောက်ခုနှစ်နှစ်ဆက်ခုနှစ်နှစ်သားအရွယ်ရောက်လာတဲ့အချိန်ကကျတော့အဲ့ဒီချောနေပြုတ်ချတော့မိတ်သွားတာနာရီလောက်အသက်မပေါ်ဘူးအာဘာမှမသိဘူးအဲ့ဒီအချိန်တုန်းမှာဦးဇင်းကဘာများသွားမြင်လဲဆိုတဲ့အခါလူမိတ်တယောက်ကဦးဇင်းကိုလက်တစ်ဖက်တက်ကြိုင်ပြီးတော့ကိုကိုအချောက်ခါလို့ဒီဒီလေးထဲအထောက်တုံးထဲတုံးထဲပြီးတော့အဲ့ဒါဘာလို့အပြင်းနဲ့တကားနဲ့ပိုက်ပြီးတော့တော်ရင်းနဲ့ခတ်ထားမင်းအဲ့မှာနေနေကြော်စီရအဲ့ဒါငရဲနှစ်ပိုက်အဲ့ငရဲနှစ်ပိုက်လို့သူအဲ့ဒီတုန်းကတော့ပယ်သိမလဲနောက်မှအဘိဓမ္မာသင်တဲ့အခါဦးဇင်းကသင်္ကန်းဖို့လို့အဘိဓမ္မာသင်တဲ့အခါကျတော့လူမဲကြီးတွေခွေးမဲ့ကြီးတွေနေတယ်ဆိုတာအဲ့ဒါငရဲနှစ်ပိုက်တဲ့အဲ့တော့အဲ့ဒီငရဲနှစ်ပိုက်တွေမြင်ခဲ့ဘူးတဲ့ဦးဇင်းကသိတော့မလို့နည်းနည်းလေးရဲ့ကာနှစ်ပိုက်ကာမနှစ်ပိုက်နဲ့ဂတိနှစ်ပိုက်တော့ထင်းနေပြီဘယ်ကောင်းမှုကအထောက်အပံ့လုံးတော့မသိဘူးဗျာမသေးဘဲနဲ့ပြန်ရှင်းလာတာအာဟောစရာကြီးလားအဲ့ဒါနှစ်ပိုက်တော့ထင်းပြီးအဲ့ဒီတော့သိရင်အခုဆိုငရဲသားတွေဖောက်စားလို့ခုံပြီးဟုတ်လားအဲ့ဒါဘဝကြီးကကောင်းမှုလည်းပဲလုံးဝမရှိဘူးကိုဆန်ခုနှစ်နှစ်သားဆိုတော့ကောင်းမှုကလုံးဝမရှိဘူးလုံးဝမရှိတဲ့အချိန်ကကျတော့ကောင်းမှုကုသိုလ်လည်းမရှိအဘွားပြုတ်ကြတယ်ဆိုတော့လန့်သွားတော့ဗောလာမိသေးရမှာတိုက်ကြောက်တော့ကြောက်လဲဆိုရင်ဒေါသပဲဒေါသနဲ့ဈေးငရဲကြီးလာလိအပေရွာကြောက်ဘူးတော့မလားအဲ့ဒါဒေါသနဲ့ဈေးငရဲရောက်တာပဲတန်းရောက်တာပဲချက်ချင်းရောက်တာပဲအဲ့ဒါဒေါသစိမ့်နဲ့အဲ့ဒါလို့အပေါ်ပြုတ်ကြတဲ့အခါကြောက်ကြောက်လာလာနဲ့အဲ့ဒီချင်းကတော့ငရဲနှမိုက်တခါလဲထင်လာဟာအပေါ်ကညကြောက်စရာကြီးအဲ့တော့ဒါပေမဲ့အဲ့ဒီတော့လည်းကြောက်စရာကြောက်အောင်မသိသေးပါဘူးနော်တော့အဲ့ဒါကြောက်အမှန်သိလားဒီဒီဒီအဲ့နဲ့ဆက်ရှင်နဲ့သားလောက်ရောက်အဲ့ဒါဟိုတနေ့ကပြောပြလို့သံဝေကအကြည့်ကျဲဖြစ်ဒီဟာတွေနဲ့တတ်ခံရင်လည်းပါတော့အကြည့်ကျဲဖြစ်ပြီးတော့တောထဲမှာတပါးနဲ့နေပြီးတရားကျင့်မယ်ဆိုပြီးသင်္ကန်းဝတ်လာသင်္ကန်းဝတ်ပြီးတော့ဆရာတော်တွေကနေပြီးတော့ဆရာသမားတွေကနေတရားမတတ်လို့မဖြစ်သေးဘူးစာသင်လဲတင်းကြုံမတလုံးမဖြစ်သေးဘူးသင်တယ်ဆိုနေစာသင်တိတ်မှာ၄ငါးနဲ့အချိန်ကုန်၄ငါးနဲ့အချိန်ကုန်ပြီးတော့မမျော်လင့်ပဲနဲ့ကျောင်းထိုင်ဘုန်းကြီးဖြစ်ကျောင်းထိုင်ဘုန်းကြီးဆိုတာအိမ်ထောင်တဲ့ဘူဆိုးအလုတ်တိုက်စားများဆုံးဆက်ထားတယ်အဲ့ဒီမှာပဲတနေ့တော့ငယ်ဖျားယောဂဆွဲငယ်ဖျားယောဂဖြစ်လာတိမ်တော့မတဖြစ်တာငယ်ဖျားဒါဦးစင်းကရှောင်းကောင်းနဲ့နေရက်တော့ဥသွားလို့နှမောဆောင်ငါပြဘူးအောင်တော်ထဲရောက်မလို့နေရက်ပဲလူတော့တယ်တဲ့ဆရာဘုံကောင်းပါမတွေ့ဘူးဆိုရင်သေးပြီမရှိတော့ဥစဉ်ရဲ့ဖခမဲတော်နဲ့ညီမ
အောက်ကဥစဉ်အောက်ကတယောက်ဆိုရင်နေရက်နေရက်စလုံးတရက်ထဲသုံးပါတံဘူကအင်းဟာတိုင်နေမှာနှလောင်းရအဲ့ဒီငယ်ဖြားယောက်ကလည်းဘလောက်ကြောက်ဖို့ခေါ်တလောင်းပြီးတလောင်းထမ်းပေါ်ရတယ်တိုင်တဲ့နှလောင်းပြန်ပေါ်ရတာအလောက်တည်းရောခမိုက်တော်ရေလဲ55နှစ်မှာဆုံးတယ်ဒီမှာ22နှစ်ပဲရှိသေးတယ်ဒီမှာကစီအောင်ဆုံးလို့ပြန်လာအိမ်သားရောနာရီဝဲဝဲချခမိုက်တော်ဆုံးတိုင်တဲ့မှာနှစ်ယောက်လုံးသုံးတန်ထမ်းပေါ်ရလားအိုးဖြစ်ရတယ်ဘွာအဲ့မှာဦးစင်းလည်းမကြပါဘူးကပြားယောက်ကအကြီးကျယ်ဖြစ်တယ်ဗျာငါလည်းပဲငါခမဲတော်လူပဲသိရတော့မှာပဲဆိုပူလုံချင်းတဲ့တရားဘဝနာအလုတ်ကသင်္ကန်းဘုလုံ12ဝါရှိပြီတဏှာကြီးလေးတော့မထင်ဘူးရှင်ဗျာကိုဖြစ်ချင်တာကတရားအလုတ်ဖြစ်နေရတာကဒလွဲဆိုတော့12နှစ်ကြာလို့တရားကိုတဏှာကြီးတော့ထိုင်ခွင့်မရဘူးဆိုဘလောက်ပူသလဲသိရနေမကိုယ်လောက်ရမယ့်အရာကိုမလောက်လည်းရသေးဘူးဆိုအဲ့ထက်ကူတာမရှိတော့ဘူးရှင်ထဲမှာမိဖို့ကြီးထက်ထားသလိုပဲဟိုတော့နိုင်ကုန်ကြီးဆိုတော့ဝိနည်းဥပဒေတော်နဲ့တချို့ကြတော့သိငယ်တဲ့သိခါပုဒ်ကြီးကမလုံဘူးအဲ့ဒါကြီးလည်းသံဃာတွေဝင်းလာမလောက်လည်းရသေးတဲ့အဲလောက်ခဲ့ပြီးတဲ့မကောင်းမှုကိုတွေးတွေးပြီးတော့လဲပူပဲလောက်ခဲ့ပြီးတဲ့မကောင်းမှုကိုတွေးတွေးပြီးပူသလိုမလောက်လည်းရသေးတဲ့တရားအလောက်ပွားများအားထုတ်မယ်ဆိုတော့ကြီးရဲ့ချဲ့ဤအကောင်ထဲမဖော်လိုက်ရတာလဲပူရဲ့သိဟာနီးသိတော့မယ်တခါတည်းမျက်စိကဆိုင်းပါဆိုင်းပါမိတ်သွားဘာမှမဟုတ်သေးတော့ဘာမှမသိတော့ဘူးတခါတည်းမတ်ခနမတ်ခနဖြစ်သွားတာတတိလက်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 သွားတာမသိတော့ဘူးတခါတည်းအဲ့လိုဖြစ်လာတဲ့အခါတိုင်ကြောက်ကြောက်တေယမသုတ္တချောဟောမှုမပြေဆုံးတဲ့လူများဘဝသေခဏီမှသိတယ်ဗျာတို့ကတော့သေခဏီအောင်နှခါဖြစ်ဖို့လို့သိတယ်အဲ့တော့မသေးခင်လေးမှာပြပြစည်းစည်းကြိုးစားပွားများအထုတ်ခံမှာအမထုတ်ထားဘူးဆိုရင်သေခဏီသိပ်ဘူးလွန်ပါဗျာသေရမှာသိပ်ကြောက်ပါဗျာအဲ့ဒီအချိန်မှာဘဝရဲ့သေခဏီဒုက္ခဥစဉ်လို့ခံစားရဖူးတယ်ယောဂဝေဒနာကြောင့်ဖြစ်ပေါ်လာတဲ့အပြင်းအထန်ဖြစ်နေတဲ့ယောဂစင်သာရှင်ချင်းကြည့်ရင်စားဖို့လည်းမပူရဘူးသောက်ဖို့လည်းမပူရဘူးတပည့်မဲ့လို့စားချင်စရာလေးတွေရှင်သူတော်ဘာကြီးကအစီအစဉ်ပေးတဲ့အတွင်းခန္ဓာကလက်မခံဘယ်အရာမှစားလို့မကောင်းသောက်လို့မကောင်းအိုက်လို့မကောင်းဟုတ်သလားမဟုတ်လားမှန်ပါပါဘုရားဒါဆိုချမ်းသာလားဆင်းရဲလားဆင်းရဲပါဘုရားဆင်းရဲဒုက္ခရောက်တာအဲ့ဒီအချိန်မှာအသက်အရှင်နေပေမဲ့မိမိအများအကျိုးအတွက်ကိုဆောင်ရွက်ပေးတယ်ဆိုမဆောင်ရွက်ပေးနိုင်တာထားအောင်တော့ကိုယ်ခန္ဓာကိုယ်တော်ကိုမသိနေတဲ့ဘဝဆိုတာဒုက္ခရောက်တာဘောမရောက်လည်းရောက်လားမှန်ပါဗျာအာဘောရအဲ့ဒီအချိန်မျိုးမှာအဲ့ချိန်တည်းမှာသေခါနှီးချက်မငါကောင်းမှုထပြိုးမလို့မရဘူးဗျာမရဘူးနော်အမသိခင်လေးမှာကြိုတင်ပြီးတော့ပြင်ဆင်ထားမှုရှိမှအဲ့ဒီအချိန်မှာဥစဉ်တော့ကောင်းကောင်းပြေသွားအိုးအဲ့ငါဒီတစ်ချိန်မှငါကောင်းလာလို့တော့လေတော့ထွက်ဖြစ်အောင်ထွက်မယ်တော့တယ်မှနေပြီအာရဘယ်ရိုက်ချင်းလိုက်မယ်အာရဘယ်ရိုက်ချင်းလိုက်ချမ်းမရည်သာကောင်းမစင်ငါဒီကြောင်းမနေတော့ဘူးငါလှုပ်ချင်တဲ့အလုပ်စောက်ချပြီးလောက်တော့မယ်ဆုံးဖြတ်ချင်ချဒါပေမဲ့ဘဝတဏဘဝတဏတွေကာမတဏတွေမြတ်ဘလောက်ဆိုးတော့ဆိုတာကျမရေးလဲကောင်းလာတော့ထွက်မဲ့ဇိုင်းပြောက်ခဲ့ဗျ။အာဟောစီကော။နာနေတော့အမောင်ခုချင်းချင်းကောင်းခုချင်းချင်းထွက်ပလိုက်ပါပဲ။ကျမရေးလဲကောင်းတော့ထွက်ချင်းနေစိတ်ပဲနဲ့ရောက်ခဲ့ကြောင်းဒီပြောက်ကော။ဘဝတဏှာနေဖြည့်သိမ်းထားတာမင်းမထွက်နဲ့ဟုတ်ကွာ။အဲ့လိုပေါ့မထွက်ဖြစ်အောင်ဟာတားတာတော့ဆက်တာ။ထွက်ချင်းနေစိတ်ကိုမရှိတော့ဘူးဆိုအောင်။တနဝေးလေဝေးလေနဲ့အဲ့ဒီမှာဘာလုပ်လဲဟိုဟိုဒီကြားထဲကနေပြီးနှစ်နှစ်လောက်ကြာသေးတယ်။ကျောင်းနဲ့ဘုန်းကြီးတဲ့နားဆောင်ရောက်သွား။အဲ့ဒီကနေတော့ရွာပြန်လာတဲ့အခါတဝါပြန်ရောက်တော့ဘာဖြစ်လဲဟိုဟိုရွာတကနဲ့ဖျက်တင်မဲ့ကိစ္စအရှင်းမပြေ။အရှင်းမပြေတာနဲ့အဲ့ဒါအမားတော့ဖျက်တင်မလို့အရှင်းမပြေလူတော်ထရောက်လာ
ဖယတဲ့မှာဆိုအစည်းအဝေးထိုင်ထိုင်ရန်တွေ့ကြလေဖယတဲ့ကြမင်းတို့ကြောင့်ငါမင်းတို့ကုသိုလ်ရအောင်လုပ်ပေးနေတာဒါမှငါမလုပ်ချင်တော်ရည်သွားပြီကွာလို့အဲ့ဒီလုံးလေးတဲ့အဲ့တော့ဘာလို့လဲဆိုတဲ့အခါစောစောနောက်တော့ပြောတဲ့အနေထားလေးမှာဆိုပြန်လည်ပြီးသုံးပါကြည့်ဒီကံဒီမှာဘလောက်ကုသိုလ်ကောင်းမှုမပြည့်စုံဘလောက်ရှင်းရင်လည်းယောဂဝေဒနာဖြစ်လာရင်မရှင်းရလားရှင်းရှင်းတယ်သိရတဲ့ဘေးကိုလည်းပဲတက်တက်တဖာနဲ့သိရမှာမဟုတ်ဘူးသိတော့တဲ့အချင်းဖြစ်တဲ့ဝေဒနာကြီးဆိုအကြည့်ပေါ့ဒီနေ့တရားလို့အားထုတ်လို့โอ้นามาสุจอกลุเปซุยญาซุยเล่านี่เลยๆโหเฉิงก็ต้องคันเลยนอกจากเฉิงไม่คันเฉิงดีเฉิงคันได้ชื่ออ๋อจูซาทาขณะๆเกลือเลยอุนาดีนี่คันได้ชื่ออ๋อจูซาจูซาไม่จูซาเตขันนี่ปูคามั้ยนอกจากเฉิงคันเฉิงอคุกระเดกก็คันได้ชื่ออ๋อเลจันมั้ยอคุอสังกงจูซาพี่တော့อ๋ออีติคันนี่จูซามั้ยฮะအာဒီမဲ့ပေးနေတိတွေ့လာတဲ့အချိန်ကကျမဟာငါအဲ့ဒီတုန်းကလောက်လိုက်ရရင်ဘလောက်ပဲဝေဒနာဒုက္ခတွေဆိုးစီကံကိုဒေဟာနည်းဖြစ်တဲ့ဝေဒနာနဲ့ဆိုင်တော်သေးတယ်ငရဲကြမနဲ့ဆိုင်တော်သေးတယ်ဒီလိုဖြည့်ဖြောက်ပြီးလောက်အောင်ငရဲကြသွားရင်လည်းဘာအကျိုးမှမရှိတဲ့ဒုက္ခဘာကတာဒုက္ခတွေနောက်ပြီးတော့အဲ့ဒီမှာသိရတော့တဲ့ဒုက္ခဆိုရင်လည်းအဲ့ဒီဒုက္ခဘာတရားအသိဉာဏ်မှထုတ်လို့မရနိုင်တဲ့ဒုက္ခကြီးဝိပဿနာဉာဏ်ကို special ဝိရဏနုပါဒနာကို special ရှုမထိုင်အဲ့ဒီအချိန်ကကြတော့ဉာဏ်ဝင်မဲ့အစကိလေသာတွေဝင်ပြီးနေရာယူသွားအဲ့ဒီကိလေသာနဲ့အပယ်တွန်းဖို့တာရှင်းပြောရင်နော်အဲ့ဒီအချိန်ကကြတော့အခုအချိန်ကလေးကနေပြီးတော့ဘာလို့လဲဆိုတော့ဒုဒဒွေရနေပြီးတော့မှအဲကိလေသာဝင်တဲ့နေရာကိုဉာဏ်အောင်နေတိုင်းရောက်မယ်အောင်လေ့ကျင့်ဒီမှာတေခာနိဒုက္ခဝေဒနာဖြစ်လာတယ်ဆိုကိလေသာမဝင်ဘူးအဲ့ဒီနေရာမှာဉာဏ်အစားသွင်းလိုက်ရတာတေခာနိမှာမဲ့ညာပုံညာဆိုင်နေတယ်ဟုတ်လားအဲ့တော့ဒုက္ခရောက်တဲ့အချိန်မှာအဖြေရှာတတ်အောင်ဒုက္ခထဲမှာမှအတိညာအတုံးနဲ့အတိလိုက်ရတာဒုက္ခရောက်လို့ကြောက်ရမှာမဟုတ်ဘူးရောက်နေတဲ့ဒုက္ခကြားထဲမှာအတိညာစပယ်ရှယ်နိုင်ရမှာလေးနဲ့ခက်ခဲတဲ့အတိညာမှာသမီးဒုက္ခထဲမှာလည်းရှိတယ်ဘောပေါ့လားဒါကြောင့်အဲ့ဒီဒုက္ခအမှန်ဖြစ်လို့ဘုရားရှင်ကိုတော်မြတ်ကဘုရားရှင်ပွင့်လာခြင်းစီအမှန်တရားသိစေဖို့ပွင့်လာတယ်ဒုက္ခသစ္စာကြီးသိစေဖို့ပွင့်လာအခုကြည့်တို့သူတော်ကောင်းအပေါင်းတို့အနေနဲ့အဲ့ဒီလိုဘဝသံသရာမှာမွေးခြင်းအစပြီးတိချင်းအဆုံးမသချင်ဆိုရင်လူသားနဲ့အခါမှာဣဒံမေဘုံညာနိဗ္ဗာနသအာသဝခယဝဟဟောတုဤကောင်းမှုကြောင့်အာသဝရိယခုံရဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုရပါလို့ဒါလည်းပြုတခြားပါကောင်းမှုမှာတောင်းစုပြုမနေနဲ့ဟုတ်လားလူချမ်းသာကြီးတောင်းရင်လည်းလူမသားကြီးဖြစ်အောင်ပါပဲရှင်းအောင်ပြောရင်တော့နာချမ်းသာကြီးတောင်းရင်လည်းနာလည်းအသေးမှမလွတ်တာနာမပိုင်းဖြစ်ရပါလို့ဤတောင်းတာလည်းအတူတူပဲရှင်းမလားအလိုဆိုတဲ့အခါကျတော့အဲ့ဒီမှာနအဲလူချမ်းသာကြီးလည်းမတောင်းနဲ့နချမ်းသာကြီးလည်းမတောင်းနဲ့လူချမ်းသာကြီးဆိုအခေါ်ရေးချမ်းသာတာဒီနေ့ကျတော့အဆုံးဒီနေ့မှာဘာလို့သိရမှာသိရလို့သိရမှာအဲ့တော့အဆုံးကိုကြည့်ရင်တို့လူချမ်းသာကြီးဖြစ်ရပါလို့ဤဆိုလူမသားကြီးဖြစ်ရပါလို့ဤလို့တောင်းတာလည်းအတူတူပဲနာချမ်းသာကြီးဖြစ်ရပါလို့ဤဆိုနာမသားကြီးဖြစ်ရပါလို့ဤလို့တောင်းတာနဲ့အတူတူပဲနားလည်လားနားလည်ပါဗျာဟောခံလေနားခံတယ်လားခံတယ်ပါဆက်ဟောလို့ရတယ်ခမဲပလဲလောင်းလောင်းမယ်ဘယ်တော့မဟုတ်သစ္စာဆိုတော့နှုတ်အများကြီးဟောလာမလို့ငါအတုံးလိုက်တစ်လိုက်ဟောလာအများကြီးလည်းအာထုတ်လာခဲ့တာမလို့စစချင်းသောဟောလံပလက်တံကြောင့်ဒီလိုဘာဟုတ်တယ်ဘာဟုတ်တယ်ဘုံရတဲ့တရားမသိလို့မရဘူးပြောကြည့်ပြီနိုင်ပါရောက်ချင်းဒုက္ခသိအောင်လောက်အောင်ခန္ဓာဒုက္ခသိအောင်လောက်အောင်ခန္ဓာရဲ့ဒုက္ခအဆုံးမှာပါပါရှိတယ်ခန္ဓာအဲဆိုဒုက္ခမသိဘဲနဲ့နိုင်ပါဝင်လို့ပြောရည်ကြရည်မဖြစ်နိုင်ဘူးမဖြစ်နိုင်ဘူးမဖြစ်နိုင်ဘူးခန္ဓာဒုက္ခမှာမသိဘဲနဲ့နိဗ္ဗာန်ဝင်တယ်လို့ပြောဟာဟာလို့ယူလိုက်ယူလိုက်ဟုတ်လားဒုက္ခတိမှာနိဗ္ဗာန်မျက်မှောက်ပြုခွင့်ရှိတာ
อ่ะยีจีดากะโตณีเด้ณีเด้เตียฮ้อเนี่ยสออดีทุกข์อูอูดีวีฮ้อซ้อนนี่ล่ะญาณนุณีเด้หลุบ่ฮ้ออ่ะกูนี่มาเลยอ่ะเตียอายอ้าทุกข์ทาบิเอ้อจังมะรู้อุดีเฉลิมมาผู้ตูยอกีดิแล้วเวอะมาโหล้อๆเฉยมาเดชะอีฮ้อเนี่ยตะบ่เปียอ่าแล้วอะอะคาขึ้นจုံเนี่ยคาบอกเอาแล้วสุดแล้วอะคากูจิเตียะเดทุกข์บาทุกข์ มรณะทุกข์สาติวิทุกข์สราวิทุกข์จาติวิทุกข์มรณะวิทุกข์มรณะสุดาเตยะทุกข์ตุนยะเตยแลมแต่ตาวโกเตยแลมแต่ตาวโกเตยแลดีเสียอุษาแม่ม้วยแข้อซ้อน่ะเวกูตะนี้ต้องมาเปล่าซุโลเนาะตุนยะเตยแลเวไอ้นี่มาปิยหิไวปิยอกทุกข์ละเนี่ยปิยหิไวปิยอกทุกข์พะย่อฮ้อน่ะดีมาจิ ชิคเคนเนตตะตุรุเนี่ยคว้ยคว้าได้อย่าแลซีเร่ฉันตาเก็งซีเร่ดิบิชิคเคนเนตตะตุรุเนี่ยคว้ยคว้าได้อณีทามิวมาแม่จิฝุยชีไปแม่โมไหนบ่าวุยชีไปแม่มะท้องไหนบ่าวอัจฉาตุเร่ชีณีไปแม่บ่เปียวไหนบ่าวเตยเร่ลุยตะนันตันตะเนี่ยโอ้ชิคเคนตุรุเนี่ยคว้ยคว้าได้ดอกายนี่จิ ชาติแท้อมีเนี่ยตาตาเนี่ยอมีคว้าได้ณีทามิวมาจิอมีส่งในตาไม่นี่เลยโหว่ะตาเองเนี่ยอมีอ่ะไม่นี่เลยโหว่ะเอาสลามมาอูล่ะที่บ่ตอกตอกตอกบริเดวะทุกข์ตอมนัตตะอุบายะทะชิกเนี่ยแต่สุดุเนี่ยคว้าไปตั้วได้ณีทามิวหลอกซินเอ้าไม่ชิวอูเนี่ยเนาะไอ้น่ะจ่อตะนี่ลงมาเปล่าตะโลบ่อูเนี่ยไอ้น่ะจ่อ ทีนั้นจ่อโอ้บลูเล่ซะโอ้ไอ้น้องพระกตอนนี้เดียวดูตะมี้เตยลงงูนี่ล่ะจีบิอูซะบ้าจนตะลอกงูนี่ก็ล่ะเลลุสู้ซ้าเนี่ยเฉยๆจ้ะจิโลตะมี้โหอย่างฉิตะลอกตะมี้ไม่ใช่เด้อแต่อดุชาบิทุกข์ย่อหาเด้อยาชินเย่ดิชินเอ้อถ้าทุกข์ล่ะเว้ยไอ้เฉยๆจ้ะยินทุมนาขาตา ฉันบาลาซินตุกขละดุกขละอาตะทุกข์เตียวๆเนี่ยคว้าได้ทุกข์เนี่ยจ่อเลยอุเซนก็ไม่พูดลูกกูก็ได้แต่ไม่ชุบพูดทําไมกูก็ได้ผิดพูดแล้วดูอ่ะจ่อมาไม่ดีพูดขนาดไปผิดพี่นอกใจไม่ดีเปล่าหรอฮะอ่าแล้วไอ้นี่อย่างเช่นจริงๆบัวอย่างเช่นจริงๆคว้าพูดได้ดูดิคว้าพูดจักล่ะคว้าพูดได้ ค่อยพูดเลยค่อยพูดเลยดูดีกว่าบ่บ่พูดเลยดูแล้วติวอ่าอเมยสิได้ล่ะอยู่เดียวอยู่แล้วบ่ค่อยพูดล่ะพูดได้ครับอเมยเตยแล้วบ่งูล่ะพูดได้ครับอือเจ้าบ่ค่อยพูดสุอ๋อฮะเดี๋ยวเราจะได้ตามนี้เลยครับนี่อเมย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 ติวอ๋อไม่ใช่อเมยเตยแล้วบ่งูล่ะพูดได้ครับเปล่าลงบ่ล่ะล่ะใจชินแล้วบ่ล่ะใจชินแล้วครับเออเอาไปติวบ่ ဟုတ်လားအဲ့ဒါတတဘွားတည်းမှာရှိတဲ့ဟာဖះခေါ်တာကဒုက္ခနာမှာဖြစ်နေတဲ့ဟာကိုခေါ်တာဖះကဟိုမရှိတဲ့အရှိလောက်ပြီးကြံပါပြီးခေါ်ထားတဲ့တရားတလုံးမပါဘူးဖះခေါ်တာမှာလည်းလောကထဲမှာဒီဘွားထဲမှာဒီတရားအားထုတ်ကြည့်ဖះနီလံအတိန်အားထုတ်မယ်ဆိုဒီဒုက္ခတွေကဘယ်သူပြောပြောမပြောပြောပြောသိလာတာပဲ သဘောတရားကိုဒါကအစာလေးတစ်လုံးပေါ်တော့ဆက်တိုက်အဲ့တော့ဘုရားဟောတဲ့ဒေသနာတော့တိုက်ကြည့်တထထဲပဲတထထဲပဲဘာမှမလွယ်ဘူးလမ်းစဉ်ကမအောင်အထုပ်အဲ့ဒီမှာကြည့်တွေးရှိလာတဲ့အသိဉာဏ်လမ်းကြောင်းကတထထသွားတယ်အောင်အောင်ရောက်ကောင်းလာခဲ့တာတော့အဲ့ဒါစဉ်းစားတဲ့ဦးဇင်းတို့ကဘာလို့လို့ဘုရားကလောက်ထိသိတာလဲမဟုတ်ဘူးရှိပြီးသားဖြစ်နေတာ ရှိမိသားလေးလူသားတွေကနေမဖော်ထုတ်နိုင်ဘူးဖះရှင်ကဖော်ထုတ်ပြီးတော့ဟောကြားပြတာတူကရှိတာမှမသိဘူးကိုမရှိတာပဲလိုက်သိချင်နေတာဟုတ်သလားမဟုတ်လားဟုတ်ပါဘူးအဲ့တော့ရှိတာကတကယ်အစဉ်စိအေကအမှန်ရှိတာအရှိတကအမှန်တကအမှန်ဆုံးရှိနေရပါလေရှင်ရဲဘာလဲတော့ရှင်ရဲအရှင်နေစဉ်နဲ့အမြရှင်ရဲအဲ့ဒီမှာချစ်ခင်သူတို့နဲ့ခွဲခွာရတယ်လေရှင် မချင်မနေတဲ့သူတို့တို့နေရတယ်ပူတီပူတီစကားများညံတွေ့နေရတာနဲ့ရှင်ရဲ့ဟုတ်လားတခါတည်းညံလူချင်းဟိုအလူချင်းလဲမရဒီအလူချင်းလဲမရ
路线路没压的来抢那拉线了。你给他说我啥子那卡忙呢抓钱摸钱我钱啥钱他们我们抓你我们抓你他们要肚皮的我们抓我们抓你谁信任了呗他们要鸡皮不不啊重大的路线了他们要水堆乱水堆乱呢我们要推荐你的脚脚的摸摸呢我们要松柏该一年口才是路我可能是没有我们是小三年他说阿们给我来给的了啊他来唱到了新业了啊他把新业来路了没有钱新业我不管不能新业那不管我们能读他们那种倒卡一个活要比把比倒卡我一样的看到嘛第二难说了都靠妈妈那里你的人家拉巴罗那帮人那帮要请都靠当我要的看他们那帮难说的好了都靠受靠出来这个龙都装满起来无人的什么他们好多没有了都靠那些好的地方了我们要的看他们不让他们无所谓奶奶爸爸你爹里面好路的路面边那趟时候回面爸边呢嘿不一定要好不好一路打的是吧都看我们爸们那大的那个爱的是吧那从这个边数爸的那看到比较大大没错不然别好的地在那里将来还边把一段的实实的一下边那我电位地内的一下Sadi Vidoka, Saravi Doka, Yadi Vidoka, Maranavi Doka, Bihi Nam Yoga Doka, Abihi Wave Yoga Doka, Yam Baisa, Na Lavadi Dambi Doka, Adi Doka, Yamalu Yorino, Bikinwa Nega, Bidan India Doka, Ore Doka, Nare Doka, Deare Doka, Chicken in the Durune, Quayare Doka, Machiman in the Durune, Bound and Sasan Chin Doka.Lura mea chin doka, edi doka liya, binya po denila. Tata mandawe ga nyan lawe pshinina. Wibadana nyan, pshinina liu. Wibadana nyan ne, pshite disa ya doka no, bensu badane kanabi doka. Kanangawa ha, doka disa, bensu badane kanabi doka. Bensa ubadane kanabi doka. Ubadane kanda. Ubadane kanda sura, suwe lang se ya. Ubadane kanda.虽然大那等几年等哪，啊，虽然是呀的都看得上，表示什么？虽然是呀，虽然是呀个把那种看到阿爸有难的吧，表示什么？看到阿爸有难的吧。哎，都靠你嘛，那个离婚去了，将来都靠哪位个娘们去的？哎那个八个的都靠路过的，天下的都靠，路人地内的都靠，面内的都靠。哎，都看，八个的都看了，可的。那帮我弟年轻的说，啊，八个的都看，叫什么人？啊，八个的都看出来，没天下的都看，没天下的都看，年年第二年都看，没天下的都看出来，不如都看嘞，后都看那个，都记得光一面，哈，唱哪条歌，表一条歌都听的，你还没记住表你了。阿拉个把那是，我带去呢，在哪里啊？你乱摸他路，表你的，好一天你的。老个记得嘛，表姐讲的，我那在是一片的路，天天有啥呢？带去呢，在哪讲？叫什么？哎，阿拉心里的在讲，啊，天嘛，地嘛，有啥嘛，虽然嘛的路啊，阿拉表姐一路天呢，这个了都有个在，你看呐，把那个，有个在么路，你得欣赏你了不？说到那种啥有些谁倒闭了对吧倒闭了谁倒闭了哎呀这个谁呼呼呼我那天啊呼啊那位谁呗哭那家把剧了啊哭出来说的谁呗哦那哭出来谁呗谁呗那天那天谁跑啥你啊有个对吗我就把我们家的那几个人懂你了嗯嗯当然了你说哎呀这不不累啊是是啊哎呀我们一定是这样的我们一定是这样的那么我们的意思是我们的意思把咱们咱们把的我们的咱们把的我们的咱们的基本的卡萨的我们的卡萨的我们的卡东卡
နခါကားပါဘူးသုံးခါဟဲ့တဲ့တော်မှာမလို့နခါလုံးပြုတ်ခွင့်ရှိပြောထွက်တာဟဲ့တဲ့တော်မှာတထငါတာတော့ကွာအဲ့ဒါစိစားနေတာပဲစိနခါပေါ့ဒါနေ့နခါနခါပေါ့ဟောမတော့ပြီဆိုနေပေါ့ရသေးတယ်ဟုတ်လားတော့တော့ပေါ့အားရှာတာမြူရသလားယူရရှာတာစာပိဒီတင်ပြီးရများမအောင်မင်းခန္ဓာတွေကစားထားပြီးယူခြင်းယောဂါကြီးဖြစ်လာအဲ့ဒါသွားပြီးယူပြီးရတာဟုတ်လားမဟုတ်ဘူးလားဟုတ်ပါပါအာယူပြီးရခန္ဓာရှိလိမ့်နေသေးတယ်တဏှာခလိမ့်နေရှိလိမ့်နေရေချိုးတာရှိရှိအဲ့ဒါဖန်ရေးရှိပြီးနေတာနင်တို့ခန္ဓာကိုဝိုးရဲဝိုးဟာပါတီစီချလာယောဂတွေမျိုးပါတီစီချလာဟာအေးမလေးပါတီမစီရင်အေးတွေယောဂအိုက်ဖြစ်မှာပေါ့အခုတော့ခဏခဏဟိုငါဟချူဟချူဖြစ်လာဟချူဟချူအဲ့ဒါပါယောဂတတိပြန်လာအဲသူတရားလို့အဖို့တဲ့ပုံကိုယ်တွေကအဲ့ဒီအရာကိုယောဂလို့သိရမှာအမထင်ရှားတဲ့ဒုက္ခထင်ရှားတဲ့ဒုက္ခလားမထင်ရှားတဲ့ဒုက္ခလားအသာမန်ကြည့်ချမ်းသာယူပေါ့ဒါပေမဲ့တာရင်ကဒုက္ခလို့မြင်ရမှာပါမချေအချိန်တိုင်းမှာကြည့်ထိုင်တဲ့အခါမှာခုနဆွေးချင်ရတယ်နဲ့ဒီနဆွေးချင်ရတယ်ဆွေးချင်လို့ဆွေးတာလားအထက်မနေနိုင်အောင်လုပ်နေတာလားမနေနိုင်အောင်လုပ်နေတဲ့အရာရာချမ်းသာလားဆင်းရဲဆင်းရဲပါဗျာအဲ့ဒါလည်းယောဂဖြစ်နေတာပဲမနေနိုင်မနေနိုင်လည်းယောဂခွေးနာလောက်ခဲ့တယ်လို့ပဲလောက်ခဲ့တဲ့ခွေးနာများနေနေကိုမနေနိုင်အပြင်းအကျဉ်းလည်းအောင်နေသေးအတွင်းလောက်အောင်လည်းထိုးနေသေးအပြင်းအကျဉ်းကိုလည်းပစာနဲ့ပပနဲ့ခါလာအတွင်းထဲရင်ဟိုလော့ထိုးနေလို့သူ့အနိုင် level လုံးဆိုတရရရနေရတာအပြင်းလေးရင်အောင်လို့ငင်းငင်းမနေနိုင်အတွင်းထဲကလော့ထိုးလို့လည်းငင်းငင်းမနေရငူးငီးနဲ့အော်နေရရှာလဲလော့ခဲ့တဲ့ခွေးနာဥစဉ်ပြောတာမဟုတ်ဘူးလေဒီချာတော့ပြောတာနော်ဥစဉ်အဲ့လိုမပြောရပါဘူးခုလည်းပဲတို့တူရပါလားဆိုအပြင်းမှာအာယုံ၅ပါးဒီဟာဝိညာဉ်နေတာအယုံ၅ပါးတွေကဝိညာဉ်နေတာအတွင်းထဲမှာအယုံ၅ပါးအကြောင်းခံပြီးအတွင်းထဲမှာအတွေးစိတ်မျိုးမျိုးဖြစ်နေတာအတွေးစိတ်မျိုးမျိုးဖြစ်နေဆိုလောကိုက်နေတာပဲအပြင်ဟိုမြင်ခြင်းတရားမြင်ခြင်းဝါစာခြင်းတရားသောခြင်းအရှင်အောင်လားဘာနဲ့တူသွားလဲလောကိုက်တဲ့ခွေးနာအလိုပြောတော့နာသလားနာပါဘူးဗျာမှန်တယ်ဟုတ်ဗျာရှိတဲ့တိုင်းပြောရမှာပေါ့ကျေပါဗျာတို့ကအလာကြီးချောကြီးထင်တာပေါ့အလာကြီးချောကြီးထင်တာတော့ကိလေသာတွေဝင်လာတာပေါ့တိုက်ကြည့်နေတနာကလာတာပေါ့အလိုက်အချောမဟုတ်နိုင်စဲဒီခန္ဓာရအပြင်လည်းအာယုံ၅ပါးနေအရင်တော်ပေါ်နေနိုင်စဲအတွင်းနဲ့လည်းအတွင်းမျိုးမျိုးလောက်ဖို့လောက်ပဲလာတော့ရင်လာတာပဲရင်ဦးထားလို့လောက်ဖြစ်နေတာပဲအခုအတွေးတွေဆိုတော့လည်းအပြင်အာယုံအကြောင်းခံပြီးအတွင်းတွေးစိတ်ဖြစ်နေတာပဲသဘောတိုက်ကြတယ်လေဒီချက်တော့ဥပမာဦးဇင်းပြောတာမဟုတ်ဘူးနော်တောင်းပါမလဲနော်လေဒီချက်တော့ပြောတာတကယ်တော့မှလည်းဦးကအလိုမပြောရပါဘူးညာအလိုမပြောရပါဘူးညာဒါပဲပြောတော့ပြောပြီးသားပြီနော်အလိုနဲ့အလိုကိုက်တဲ့ခွင်းနာခဏမရချင်နော်ဆရာတော်ကြီးများတွေကနေမရချင်မလို့ချင်မုန်းဆုံးလိုက်ချင်စရာဖြစ်အောင်ဟာဒီလိုဟောတာဒီတီရှာတော်ကြီးလေရင်းလေအလိုရေးမဟုတ်ဆရာတော်ကြီးလေညခေါ်နေအလိုဟောဦးညကြည်ညိုလို့ဟူးသူတို့ဟောပြလို့သိရလားလောက်ခဏခဏချင်းပဲသစ္စာမနှလုံးသွင်းတီရှာတော်ကြီးလေရေးပြလို့ဟောပြလို့သူသိခင်ရလားနှုတ်မဆုံးဘူးဘွားအမြဲတမ်းဟုတ်ခင်နေမှာဘုမငါလူချောကြီးဆိုမှန်လေထောင်ပြီးတောသားလေးကြီးနေမှာဟုတ်လားကိုကြည့်လို့မရတော့ဘူးလောက်ကဲခွင်းတာဘာမှရစီရမှာမရှိတာခံနိုင်ဘူးသူပြောနေမှာဟုတ်သလားမဟုတ်လားမှန်ပါဗျာအပြောလားတကယ်အဟုတ်ဖြစ်နေတာတကယ်ဟုတ်ဟာကြည့်ဖို့အပြင်းနဲ့အာယုံတွေကနေဝင်းလေဟောမှာငငယ်လေးဆိုအပြင်းနဲ့အာယုံတွေတဏ္ဍာတိဟူသောအာယုံပန်းတိဟူသောအာယုံဟောမှာနောက်အဘောဇာတိဟူသောအာယုံကိုမျက်စိနဲ့မြင်မြင်တော့လူချင်းတဲ့တွေထောင်းခဲထောင်းခဲထောင်းခဲမဖြစ်တော့လားအားလည်းတော့ပြန်နေချင်းအောင်လို့နေနေမနေနိုင်ဘူးအခါတည်းရရတော့ဟောဟောဟိုအကြောင်းဒီအကြောင်းတကယ်ချင်းအကြောင်းသမီးစားအကြောင်းတွေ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 းနေအဲ့ဒါပါဖြစ်နေတယ်လောက်တိုင်းနေတာဘာလို့နေတယ်လဲဆိုပါနဲ့ဒီတော့
လောက်ကြတဲ့ခွေးနာအလိုပြောမရအဲ့ဒီနေဘာလို့သူပြန်တွေးတယ်အပြန်အာရုံလေအတွင်းတွေးတယ်အတွေးတယ်အဲ့လိုပြောအဲ့လိုမျိုးလေးစီတူပွားရအဲ့ဒီခန္ဓာ၅ပါးကအမြဲတမ်းထောင်းထူနိုင်ရှင်းနိုင်ရှင်းလားနိုင်ရှင်းလားလားဟောထင်ကြီးဇုဘခန္ဓာဆိုတဲ့ရုပ်တရားခုနကညောင်းတယ်ညာတယ်ကြိတ်တယ်ခဲတယ်တောင်းတယ်တင်းတယ်အောင်းတယ်အင်းတယ်ပူတယ်ဆူတယ်ခါကြိတ်တယ်ခေါင်းဘူးတယ်ကြောဘူးတယ်မလောက်လားဘာသူနိုင်ရှင်းနေတာလဲရူပခန္ဓာဘာခန္ဓာနိုင်ရှင်းနေတာတော့ဟောရူပခန္ဓာကြီးနိုင်ရှင်းနေတာကြည်အသက်သာခွင့်မရအောင်မြင်နေရှင်ပြိစုပါဒနဲ့ခန္ဓာပြီးဒုက္ခတလုံးပြောနေတာခန္ဓာငါးပါးကြီးကဒုက္ခပဲလို့သိအောင်ပြောနေတာရူပခန္ဓာကြီးကချမ်းသာလားဆင်းရဲလားဆင်းရဲပါဗျာဆင်းရဲဆိုသူ့ဘာလဲဒုက္ခလားဒုက္ခပါဟာဒုက္ခကြီးရဲ့ဒီခန္ဓာကတောင်းနေနေဆက်ဆက်ဒုက္ခကြီးပဲလို့ဒုက္ခကြီးဒုက္ခကြီးဒုက္ခကြီးတို့တရားရှုပါစားတော့ဖြစ်ပြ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 ပေါ့ဗျာကြားနေခါတော့အော်တိုမက်တစ်ရင်နဘူးလို့ဆူးလို့အော်လို့ချက်လို့ဆူးလို့လုံးခံတယ်လို့ဖြစ်တာရှုပါကအဲ့ကျတော့ဘာဖြစ်လာလဲဆိုအော်တိုမက်တစ်ဒုက္ခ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 လို့ရှုခါမှာစိတ်ခဏမြက်ခဏစိတ်ခဏမြက်ခဏရင်ကြမှာအဲ့ဒါမြည်ရကြနိုင်ရကြဟာဒုက္ခရဲ့တလူလာတာတရားခေတ်ရရှုကြအောင်လို့အဲ့တက်တက်တက်ပဲရှုသွားမှာတိုက်ဆုံးဖြစ်ဖြစ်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 အစတော့ဖြစ်ဖြစ်ပေါ့နောက်ကျဒုက္ခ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 လို့တလူလာဒုက္ခဒုက္ခရင်းနဲ့ဆက်ခနဲ့ဒုက္ခဆက်ခနဲ့အာမထုံးနေတယ်လို့လုံးသွားအောက်မှာရှိတဲ့ဝေဒနာအကြည့်တဲ့ခံရတယ်လို့ပြောတာအဲ့ဒါတပါလေးရှိသေးတယ်အတွင်းထဲမှာခံရတာမှပတ်တွင်းဝေးနေပျော်ပျော်နေနာနေကြောင်ချီရှောင်ပြတော့တောင်းဝင်ဝေးနေဖွင့်ပြီးလို့အော်အော်ကားခံတိုက်ချင်ဆက်ခနဲ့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 ဆက်ခနဲ့ဆက်ခနဲ့ဒုက္ခရင်းအဲ့ဒီအချိန်ပါများမရှုဘဲနဲ့မနေလိုက်ကြပါနဲ့ခင်ဗျာတောင်းပါပါလေယောဂီတို့အဲ့ဒီအချိန်မှာနာနာပင်ရှုရအချိန်မှာဒုက္ခရောလွထိုင်သွားတယ်လက်ပေါ်မှာရောက်လာတယ်ဗတ္တမြောက်နာပြနဲ့လဲစားသလိုဖြစ်သွားပါအခုလည်းပဲအရင်ထင်ရှားလာတဲ့အခါကျမှဟိုလူဖြောက်လိုက်ဒီလူဖြောက်လိုက်ဆိုရင်တော့တက်တာချင်းနဲ့စိတ်လောက်လိုက်သွားပြီအဲ့ဒါဒုက္ခကိုသိအောင်ဆိုခန္ဓာနဲ့ပေါ်ပြမှသိရတာအနေနဲ့သိခွင့်ရှိတာမဟုတ်ဘူးပေါ်ပြလာတဲ့အချိန်မှာဘယ်လိုပဲပေါ်ပြပေါ်ပြနောက်ပိုင်းညာရင်လိုက်ဒုက္ခတစ်လုံးနဲ့သွားအောင်ပြင်စုပေါ်နေတဲ့ခန္ဓာပြီးဒုက္ခလို့ဖះခေါ်တာဥစဉ်ခေါ်တာလားဖះခေါ်တာလားခန္ဓာငါးပါးမိမိရှုတဲ့ခန္ဓာယုံရှုတဲ့ပုဂ္ဂိုလ်လည်းဒုက္ခမြင်တယ်။နာမ်ရှုတဲ့ပုဂ္ဂိုလ်လည်းဒုက္ခမြင်တယ်။ဒီဒုက္ခစီဆုံးဆုံးသားဆုံးကလို့ပြင်းတဲ့ပေါ်တင်တဲ့ဒုက္ခလားပရမဒုက္ခလားဘာလို့ပရမဒုက္ခလို့ပြောလဲဆိုဉာဏ်နဲ့မှသိခွင့်ရလို့ကျောင်းမှာရှင်ရှင်ယုံနဲ့ဖြစ်တဲ့ဒုက္ခဟုတ်ရဲ့လားဟုတ်ပါဘူးဒါမှအဲ့ဒီဒုက္ခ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 ရှုတိုင်းရှုတိုင်းရှုတိုင်းအဲ့ဒီစားတော့ဒုက္ခလက္ခဏာပဲကြားတဲ့အခါကျတော့နိုင်ရှင်းနေတာပဲဘလို့လားတခြားလူတယောက်လိုမြင်သွားတာဘလို့မြင်သွားတာလဲတခြားလူဟကူကူငါလို့ဆွဲကပ်ထားတဲ့အရင်ကိုလျော့ပါသွားကြွာကြသွားဒီမှာတခြားလူလို့မြင်အဲ့ဒါတခြားလူလိုမြင်သောတာပါလဲဆိုဒုက္ခလက္ခဏာနဲ့အနတ္တလက္ခဏာဉာဏ်ဖြစ်သွားဘာဖြစ်သွားတာလဲနတ္တလက္ခဏာဉာဏ်ဖြစ်သွားတာအနတ္တလက္ခဏာဉာဏ်ဖြစ်သွားတာအဲ့ချင်းပါဒီတိုက်တက်ကနေခါလုံးမို့နောက်ဆုံးကြတာဘာလို့လူခံရတာလဲလို့စဉ်းစားတော့ဥစွာခံရတာငါးကြီးဖြစ်နေတာကိုရုပ်တရားကရုပ်တရားကဟိုရှိအောင်လုပ်နေတယ်ကိုယ်ရှိခံရတာငါအဖြစ်နေတာကိုအတိတ်ချစ်ကြနေတာ။အိုးအိုးရုပ်ပေါ်မှာတော့ငါမဟုတ်ဆိုတာသိနေတယ်။နောင်ငါမဟုတ်လို့မသိနိုင်ဘူး။ဒီမှာကြည့်ကနေလိုက်ဝါတိတ်ချစ်ရ။အဲ့ချိန်ကကျတော့ဒုက္ခရောက်တော့ဘယ်သူခံလဲငါခံရတာဖြစ်နေတာပေါ့။နော်။အဲ့လိုအဲ့ဒါရှူရင်းရှူရင်းရှူနေကြတဲ့အခါဒီခန္ဓာကိုတခြားခြားစီလို့မင်းလား။ဘယ်သူဖြစ်ချင်းဘယ်သူဖြစ်ပေါ့။ကိုလုံးလို့ရတာမဟုတ်။အော်။လာပြီလာပြီ။ตัวตุพิชินโลพี่โลโลทําไล่ไปส่งทําไล่ไปมันส่งทําไปแล้วมันสิ้นโลจีอ่ะอ๋อกูไม่สิ้นหรอกมันสิ้นแล้วส่งอัตตะละอนัตตะละอนัตตะก็มันสิ้นเนี่ยจีเนี่ยจีไปมันสิ้นโลจีมาตะสิ้นซะซะเนี่ยเปล่าซะมั้ยมันสิ้นไอ้ดอกไข่อ่ะตัวอ่ะตัวเว้ยกูเนี่ยบ้าแล้วสิ้น
ဖြစ်ချင်းဖြစ်ပြီးဖြစ်ချင်းနေပဲဟုတ်လားအကူရမဆိုင်ဘူးအဲဆိုအတ္တလားအနတ္တလားအနတ္တအဲ့ဒါကိုပြောတာအတိကအဲ့လိုဖြစ်လာတာအတိကအဲ့လိုဖြစ်လာတာကိုယ်နဲ့မဆိုင်ဘူးလို့ဖြစ်လာမဆိုင်နဲ့အကြည့်နဲ့ကြည့်တော့တစိမ့်လို့မြင်လာတစိမ့်လို့မြင်လာတဲ့အခါဘိုးထင်လာတယ်တော့ခါအဲ့ကြောင့်မြက်ခနဲ့ဆက်ခနဲ့အောင်ခနဲ့အင်းချက်တွန်းတူလို့ဖြစ်ဖြစ်ပဲအဲ့ဆိုဘလို့လုံးလဲဆိုသူကသူလုံးနဲ့လာနော်တဲ့သဘောဓာရီဒီဒီဓမ္မောဓာရီဒီဒီသူသဘောသူဆောင်တဲ့ဤဒီတ္တမထုကြောင့်ဓာတုတ္တလို့ခေါ်တယ်။တမန်တော်ကသူသဘောသူဆောင်တာပဲကိုလုံးလို့ရတာမှမဟုတ်လား။ရလား။မရပါဘူး။အဲ့ကျတော့ဒီတက်ရဲ့သဘောဟာဘာလို့တက်တယ်လဲနိုင်ဆက်တတ်တယ်။ဟော။ညာနေမှထင်တာ။ဘာလို့တက်တယ်။နိုင်ဆက်တတ်တယ်။နိုင်ဆက်တတ်တယ်။ဟော။နိုင်ဆက်တတ်တယ်။အဲ့လိုသိလား။ဘာလို့တက်တယ်။နိုင်ဆက်တတ်တယ်။အဲ့ကျတော့သစ္စာထဲရောက်သွားအဲ့ဒီရောက်သွားတယ်လေခတိစားရရောက်သွားတယ်ဗျနေဆက်တတ်တယ်နေဆက်ပြုပြင်ဘူးပင်ဖောက်လဲဒုက္ခမင်းတတိယတော့ရလင်္ကာလေးနဲ့ရေးစားထပ်ပြီလားလင်္ကာအဆူရမဖြစ်ဘူးအနာမတိမှဖြစ်တယ်ဒါသူကမှတ်လို့လဲအောင်နေဆက်ပြုပြင်ဘူးပင်ဖောက်လဲဒုက္ခမင်းဒါလက်ဒီချတော့ဤသစ္စာအဲ့လေးချက်ကိုချုံပြီးမှယူလဲဖို့နားလဲလွယ်ဖို့သင်ပြထားတာလင်္ကာလေးနဲ့အဲ့တော့နိုင်ရှင်းနေတယ်ဘလူးနိုင်ရှင်းနေတာလဲဆိုတော့ကပြုတင်ခြင်းနဲ့နိုင်ရှင်းတယ်ပြောပါမလားပြုတင်ခြင်းနဲ့နိုင်ရှင်းတယ်ခန္ဓာကြီးကဘာလုံးနေတာလဲနိုင်ရှင်းနေတယ်ဘာလုံးနေတာလဲနိုင်ရှင်းတယ်ရုပ်တရားလဲနိုင်ရှင်းနေတယ်နာမ်တရားလဲနိုင်ရှင်းအဲ့ဒီချင်းကကြတော့ဒီပေါ့သတ္တလေးမထင်နေတော့ရုပ်ပါလည်းပဲအဲ့ဒီမှာသတ္တလေးထိုင်လို့မရအောင်ညှောင်းလိုက်ညာလိုက်ခိုက်လိုက်ခဲလိုက်တောင်းလိုက်တင်းလိုက်အောင်းလိုက်အိုင်းလိုက်ပူလေးဆူလေးကြောင့်လောက်နေတာ။နာမ်တရားကလည်းပဲအဲ့ဒါကိုအဲ့လိုဖြစ်လာတဲ့အခါထာချင်းထာချင်းဖြောက်ချင်းဖြောက်ချင်းလောက်နေတာ။ဟုတ်ကဲ့လားမဟုတ်လား။အဲ့ဒါဆိုယုံရောနိုင်ရှင်နေတယ်။နာမ်လည်းနိုင်ရှင်။နိုင်ရှင်လားနိုင်ရှင်လား။နိုင်ရှင်ပါတယ်။ဟိုညာဘက်ကနိုင်ရှင်ခံနေရတယ်လို့ထင်ရတယ်ပြု။ဘယ်ဘက်ကနိုင်ရှင်ခံရတာလဲ။ညာညာညာ။ဘာလို့ညာဘက်ကနေနိုင်ရှင်ခံရတယ်လို့သိတယ်ညာကရှေ့ကိုလွတ်ထွက်မသွားအောင်ခန္ဓာရဲ့အဆုံးကိုရောက်သွားလို့မရအောင်ဟန်တန်းနေတယ်လို့နှောက်ရက်နေတယ်လို့ဖြစ်နေတယ်။ခန္ဓာနဲ့ကိလေသာကိုဆိုကြပါလို့ပြောစမ်းလို့ခန္ဓာကိလေသာခန္ဓာကဘာလို့ဆိုညောင်းတယ်ညားတယ်အိုက်ကိုက်တယ်ခဲတယ်တောင်းတယ်တင်းတယ်အောင်းတယ်အင်းတယ်ပူရဲစုတယ်အဲ့ဒါကခန္ဓာမလိုက်ရှင်းနေဘူးလားနှိုက်ရှင်းနေလားဟောညာရှိကိုခန္ဓာအဆုံးကိုညင်ရောက်မသွားအောင်ဟန်တန်းထားတဲ့သဘောတရားနဲ့တည်းဒီမြန်နော်အဲ့လိုဖြစ်လာနောက်ပြီးတော့နံတရားကိုကြည့်ရင်လည်းပဲဘလို့လေဒီနံတရားကနံတရားလည်းခုနတစ်မျိုးတွေးလေခုနတစ်မျိုးတွေးလေခုနတစ်မျိုးတွေးလေမတွေးနေဘူးလားတွေးနေတယ်တွေးနေတယ်ဟုတ်ပြီအဲ့ဒီတွေးနေတဲ့နံတရားရဲ့သဘောသဘောသိကြလေတက်ကနိဗ္ဗာန်ကိုဘွားခွင့်မရှိအောင်ဟန်တားနေတယ်လို့ဖြစ်နေတယ်ကိလေသာပိလေသာအတွေးဆိုတာတခြားလားကိလေသာလားကိလေသာဟောဖြုတ်ချင်းဖြုတ်ချင်းအတွေးတွေပါပါညာအဲ့ဒါလည်းပါလို့ရတယ်နိုင်ဆက်ဘာလို့လဲအဲ့လိုရုပ်လဲနိုင်ဆက်တယ်နာမ်လဲနိုင်ဆက်ဘယ်သူနိုင်ဆက်နေကြတာလဲညာဘယ်သူနိုင်ဆက်နေတာဒါဆိုညာအနိုင်ဆက်ခန္ဓာမဖြစ်နေတယ်ပေါ့ဘယ်သူကနိုင်ဆက်ခန္ဓာမလဲဖြစ်ရှိသွားလို့မရဘူးခန္ဓာအဆုံးရောက်သွားလို့မရဘူးသူကဟန်တန်းထားတယ်နောက်ဆက်ထားတယ်တန့်ွက်ထားတယ်အဲ့ဒီအချိန်မှာရုပ်သဘောလိုပဲရုပ်သဘောအတိတ်ရှိပါသေးနာမ်သဘောလဲနာမ်သဘောလည်းရှိပါသေးညာနဲ့ခေါ်အေးထားပြီးဒီကြလေးကြည့်နှိမ့်ဆက်နေတာအမျိုးမျိုးကြည့်ရပြုပြင်နေတာလေနှိမ့်ဆက်တယ်ဘလို့နှိမ့်ဆက်တာလဲစူးစမ်းလာပြုပြင်ခြင်းနဲ့နှိမ့်ဆက်ပြောရမှာလို့ပြုပြင်ခြင်းနဲ့နှိမ့်ဆက်အော်ဆောစောနာတော့နှိမ့်ဆက်တယ်နှိမ့်ဆက်တယ်လို့ပြောဘလို့ပြုပြင်ခြင်းနဲ့နှိမ့်ဆက်တယ်ပြုပြင်တော့ဘာလဲလဲဆိုပြုပြင်ထားတာမှန်တယ်ညအကုန်လုံးလောင်တဲ့လောင်တဲ့ပြလိုက်တာလောင်နေခြင်းနဲ့နှိမ့်ဆက်တယ်ဘာလဲလောင်နေခြင်းနဲ့နှိမ့်ဆက်လောင်းတယ်လေတော့ဘာလဲတော့အပြုပြင်ထားတဲ့ဟာကြီးပေါက်ပြန်သွားတယ်ပြင်းစီသွားတယ်ပေါက်ပြန်ပြင်းစီသွားတယ်နော်အဖြစ်သားတယ်လေပေါက်ပြန်သွားတယ်ပြင်းစီသွားတယ်အဲ့တော့အဲ့ဒါဆိုလို့ရှိရင်ပေါက်ပြန်ခြင်းနဲ့နိုင်ဆက်သုံးချက်ပေါ့ဘယ်နှချက်ပြုပြင်ခြင်းနဲ့နိုင်ဆက်တယ်လောင်းနေခြင်းနဲ့နိုင်ဆက်တယ်ပေါက်ပြန်ပြင်းစီခြင်းနဲ့နိုင်ဆက်ဟောမဟုတ်ဆိုကြည့်ပေါ့ထိုင်လို့ညောင်းလာပါဆိုအခုကဆွေထားပြီးစနားမနေမကြပါဘူးညောင်းတဲ့ဟာပြန်ပေါ်လာတာဟုတ်သလားမဟုတ်လား
ထိုင်လို့ညောနေတာနှိုက်ဆက်နေတာပဲနှိုက်ဆက်တော့ဘာလို့လဲဆိုမြူပြင်းပေးလိုက်ရတယ်ဗျာဒီခံတာတော့ရေပြူပြင်းပေးရမလားပြူပြင်းပေးရပြူပြင်းပေးတော့အဲ့ဒီနေနေပါတော့လားဆိုတော့ပြူပြင်းထားပေးဒီတနေ့မနေသေးဘူးအဲ့ပြူပြင်းထားနေတာအကုန်ပြည့်ကြီးတော့ပြန်ခုနကညောနေညာနေခဲ့တယ်ခဲ့တယ်တော့နေတယ်ပြန်မဖြစ်လာဘူးလားဖြစ်ပါဗျာထမ်းလာလားရှင်ရှင်ပါဘာဖြစ်နေတာလဲတိုင်းဆက်နေတာရချင်းစီရတပည့်သားမှမရှိဘူးဥစဉ်တော့မနိုင်ပြောရင်တော့ကိုညာနဲ့ထင်ဖူးတဲ့အတိုင်းပြောရင်တော့ soft light ချင်း raw light ချင်း raw ယူယူသွားလောချင်တာမဟုတ်ချီတွင်းထသွားလောချင်တာအမြဲတမ်းနိုင်ဆက်နေလို့အဲတော့ဥစဉ်ကအမြဲတမ်းပြောတယ်ခန္ဓာ soft block တော့ချီထောက်အမြဲတမ်းရှိတယ်အဲ့ဒါတည်းဆိုရန်တွေ့ခန္ဓာနဲ့ရန်တွေ့နေမှာနိုင်ပါညာရောက်မှာပြောစမ်းဘာနာလေးမနေပါဘူး။ဘာနာခါကြံတွေ့ဖို့လို့။မြေချက်တာ။ဟုတ်လား။ခန္ဓာနဲ့ဘာနာခါကြံတွေ့ဖို့တော့လို့။တွေ့လို့တွေ့နေရမှာဗျာ။အဲ့မနေခန္ဓာနဲ့ကြံတွေ့ဖို့လား။မတွေ့ဘူးနော်။အော်။မှန်လေ။တစ်စက်လုံးနဲ့တစ်ခါမှကြံတွေ့ဖို့။မိုက်ဆွေတည်းရှင်းကောင်းဆိုပါလေ။ခုံဖွဲ့ပြီးနေဆက်နေတာမသိဘူးကော။ဘဝနဲ့ဘုလုံးနေအောင်လို့နေချက်မှပဲဒီမှာ။တရားမတိကြထားတော့အခုတည်အောင်လို့ခန္ဓာကိုယ်နဲ့ရံတွေ့မှနိုင်ပါအောင်ရောက်ခန္ဓာကိုယ်နဲ့ပါရံတွေ့ရရောက်တာနဲ့ရံတွေ့ရမယ်အမြဲတမ်းရောက်တယ်ဦးဇန်တော့ရံတွေ့ရတာလွယ်ဆုံးတော့ပါအိမ်ကတက်တဲ့အချိန်ရံတွေ့ရတယ်ခန္ဓာကိုယ်ဆော့တယ်ကွာစားစားပြရသေးဆုံးဆုံးပြရသေးအဲအဲ့လိုတော့ဘာကိလေသာထွက်ပြီးမိထောင်ပြေးပြန်ကိလေသာအဲ့ဒီတောက်ခေါက်မသိလို့ကိလေသာကတ်နေတာတောက်ခေါက်သာစပယ်ရှယ်တိတယ်ဆိုတတ်လို့မရဘူးကိလေသာတတ်လို့မရတောက်ခတ်တိတဲ့အချိန်မှာကိလေသာအနံ့တိလို့မရနော်ဆိုကိလေသာသိခြင်းဘာလို့ရမလဲတောက်ခတ်တိအောင်တော့ပြောစမ်းလားဒုက္ခသာတိအောင်ပါလားကိလေသာသိခြင်းဘာလို့ရမလဲကိလေသာမသိဘဲနဲ့နိဗ္ဗာန်ရောက်မှာလားနိဗ္ဗာန်ရောက်ခြင်းဘာအသိအောင်သာမှာလဲကိလေသာကိုသိအောင်သာဖို့ဆိုဘာသိအောင်လုပ်ရမှာလဲဒုက္ခသိအောင်လုပ်ရမယ်အသိအောင်လုပ်ရမယ်အဒုက္ခသိအောင်လုပ်ရမယ်စပယ်ရှင်သိအောင်လုပ်ရမယ်မသိခြင်းနဲ့သိအောင်လုပ်ရမယ်မသိခြင်းနဲ့သိအောင်လုပ်ရမသိမခြင်းသိအောင်လုပ်ရသိအောင်ဆိုတာဒီခန္ဓာကိုယ်ကြီးနိုင်စေတယ်လူသိမှာသူယုံလားမုန်းလားအစကားကောင်းကောင်းကျွေးလေကျွေးရသည်မွေးလေမွေးရသည်ဆောဆောရသည်ခုနကကြီးတောင်းချူချူချူရသည်အမပုံချူချူတောင်းအိုင်လောအပြရသည်ထူထူမွေးရနေစပယ်ချက်ထားသည်တည်းဟုတ်လားအဲ့ထက်ဒီကြလေးကြီးခန္ဓာကိုယ်မှာအကောင်းတစ်ခုမှမပြအောင်ဆိုးတာလည်းပြရတာတစ်ခုမှအကောင်းမရှိဘူးညနေလို့အကောင်းထင်နေတာဟုတ်လားညမရှိတဲ့လူခန္ဓာကိုယ်ချစ်စရာကြီးခင်စရာကြီးကျင်နာစရာကြီးတွေ့တာစရာကြီးညနှိုးစရာကြီးနေသက်စရာကြီးလို့မြင်ပါလေဗျာညာရှိတဲ့လူကြတော့ညွန်စရာကြီးမုန်းစရာကြီးဆက်ဆုပ်စရာကြီးအသုံးမကျတဲ့ဟာကြီးအလကားကောင်းရင်လို့မြင်ပါတယ်ဗျအဲ့ဒါဆိုကိုကိုကိုညာရှိသလားမရှိဘူးလားစီစီကြပြီတော့ကိုကိုကိုညာဘလောက်ရှိသလဲဆိုကိုကိုကိုဘလောက်မုန်းနေမလဲကိုကိုကိုမုန်းနေမှညာကြီးသူဖြစ်တာပြောသမားအဲကိုခန္ဓာကိုကိုညာနဲ့မုန်းမှညာကြီးရှင်ပြောသမားကိုယ်ခန္ဓာကိုကိုညာနေမောမှာညာကြီးရှင်တသတရားအားထုတ်လဲဆိုဘာအတွက်အားထုတ်တာလဲဆိုမိညာဖူညာဆေးရောက်မျက်မှောက်ပြုဖို့အတွက်အားထုတ်တယ်မလားမိညာဖူညာဆေးရောက်မျက်မှောက်ပြုဖို့အတွက်ဝိပဿနာညာအားကောင်းမှရတယ်မလားဝိပဿနာညာအားကောင်းဖို့ဘာလို့မှလဲဆိုခန္ဓာကိုခန္ဓာကိုမရချင်းစရာမလို့ချင်းစရာမုန်းစရာခင်းပြစရာတစ်ဆင့်မှမရှိတာအဲ့လိုမြင်ရမှာဆုံးပိုင်းချင်းစရာလို့ပြရမှာအဲ့ဒါမှညံရင်နာဘယ်လိုလဲဆုံးပိုင်းချင်းစရာဒီတရားမျိုးမှမနိုင်နိုင်ပါမယ်ပေါ်ပြဖို့မလိုမနိုင်ရဟုတ်လားနိုင်မှပြောမပြချင်းခန္ဓာမုန်းတဲ့တရားမျက်မျက်နာမုန်းအောင်ဟောထားတဲ့တရားမျက်မျက်နာမှာမုန်းမှာမုန်းမှာဆုံးချင်မှာဆုံးမှာနိုင်မညာပုံညာပေါ်မှာသဘောပေါက်လားကဲအဲ့ဒါဆိုရင်ဒီနေ့ဒီညာတာပိစုပါဒနဲ့ခန္ဓာပြီတော့ခန္ဓာ၅ပါးစလုံးကပါလေတော့ဒုက္ခပြောစမ်းပါနော်ခန္ဓာ၅ပါးရူပခန္ဓာလဲဒုက္ခဝိညာဉ်ခန္ဓာလဲဒုက္ခသင်္ခါရခန္ဓာလဲဒုက္ခသင်္ခါရခန္ဓာလဲဒုက္ခဝိညာဉ်ခန္ဓာလဲဒုက္ခဒုက္ခမှာတပါးလဲအခြားဘာမှမရှိ
ဘုရားကအဲ့ဒီဒုက္ခတလုံးဝပြီးပြင်းပြင်းသိသိရှင်းတာဆိုတော့ဒုက္ခမူတည်ထားတာဒုက္ခဒုက္ခသစ္စာဒုက္ခသမုဒိယသစ္စာဒုက္ခနိရောဓသစ္စာဒုက္ခနိရောဓဂါမိနိပฏิပတာအရိယသစ္စာသစ္စာလေးပါးမှာလို့ခေါ်ဒုက္ခမူတည်ထားတောတာပတိမဲ့စိုက်ခြင်းသူတိုင်းဒီဒုက္ခတလုံးသိဖို့အရေးကြီးတယ်ဗျာဘာအရေးကြီးလဲဒီဟောရတဲ့သူတို့ဟောရတဲ့သူတို့ရှိတဲ့ဗာနဲ့ဖန်ချင်။သမင်းသားလည်းဖန်ချင်။နတ်ခင်လည်းပွဲသွားပါလေဦးမ။အဲ့တော့မထူပလိုက်ကြပါနဲ့။အဖုံးနဲ့ပိုက်နဲ့ကြိုက်မှရမှာပေါ့။ဒီမှာအကျဉ်းဩပြောနေဆိုသူတို့အားလုံးအသာငါတယောက်တည်းအသာမကြီးမကြီး။ဒါခါတော့သိရမှာမှပါရဲ့။ဒီနေ့ကြောင့်ဒီတည်တည်ဦးစင်တည်ဒါခွင့်ပါတယ်ဒီကမှာအပွင့်နဲ့ညံမရောသေးလို့ဒါဆောင်းဝဆောင်းဝနဲ့ပြောနေရတာဟုတ်ဟောတော့ဒီမိသားအရာကြီးဆိုတော့ဒါအာတိပတိပြောနေတာပေါ့ဟောသူကတော့ဘလူလေးလေနေရာလူလေးလေဘုန်းကြီးပါတယ်ဟောဆောင်သည်အတင်းအထမလေးဖြစ်ခိုင်းနေဒီခွန်းဟုတ်လားမမချစ်တော့ခန္ဓာကိုချစ်တယ်မမချစ်တော့ချောင်းတော့မလာမောင်းတော့မောင်းချင်ပါတယ်အောင်တော့ဟုတ်ပြီမောင်းချင်ပါတယ်အောင်တော့ဒုက္ခတိအောင်တော့ဘာဒုက္ခလဲခန္ဓာဒုက္ခဘာဒုက္ခလဲခန္ဓာဒုက္ခအရေးကြီးတယ်နော်အရေးကြီးအဲ့ဒါတော့ဒီနေ့အဲ့ဒီမှာလဲပြုရကောင်းမှုအဲ့ဒီခန္ဓာဒုက္ခကိုကြောလုံးပြုတယ်ခန္ဓာဒုက္ခအဆုံးရောက်အောင်ညာရောက်နိုင်ဖို့အတွက်ဒီနေ့ကောင်းမှုပြုတယ်လူချမ်းသာရင်လည်းမတောင်းတပါနဲ့စောစောနဲ့တော့ပြောလူချမ်းသာရင်တောင်းလူမသာရင်တောင်းစုပြီဆိုလိုပဲနော်ထပ်တယ်။နာချမ်းသာရင်တောင်းတောင်းတိုင်းနဲ့နာမသာရင်ဖြစ်ရပါလို့လူတောင်းတာလည်းအတူတူ။အဲ့ဒီလူချမ်းသာရင်နာချမ်းသာရင်တောင်းရင်လည်းမျက်စိလက်ကလူလူဒုက္ခနာဒုက္ခပဲရောက်နေကြတယ်။ဟုတ်လား။ဒီတစ်ခါတော့ညာအသည့်ဆိုပဲရှင်ဝင်ပြီတော့ဒုက္ခကျွတ်လို့ရပဲတောင်းကြပါစို့ဒုက္ခသာမတော့ပါနဲ့ရှိပြီးသားကြီးတို့မှာအပြင်းရှိပြီးသားဟုတ်လားခန္ဓာရှိရင်ဒုက္ခရှိမှာပဲဟုတ်လားစောစောနှလုံးပြောခန္ဓာဘာတပါငါလားငါပါစလုံးတည်သူဟာလားဒုက္ခလားဒုက္ခပါဗျာဒုက္ခမရှိနေဘူးလားရှိနေလားရှိနေပါတယ်နည်းနည်းရှိတာလားအပြင်းရှိနေလားအပြင်းရှိနေတဲ့အတွက်ထပ်တောင်းစရာလိုသေးလားဒါဆိုရင်ဒုက္ခရောက်အောင်လုပ်ရမှာလားဒုက္ခအဆုံးပြုမြတ်မပြုနိုင်အောင်လုပ်ရမှာလားဘာနဲ့မြတ်မပြုရနိုင်ရမလဲဉာဏ်နဲ့မြင်ဖို့ပြုနေရမယ်။ဉာဏ်နဲ့မျက်နှာပြုရင်ဘောင်မြင်ခွင့်ရမယ်။နိဗ္ဗာန်ကိုမြင်ခွင့်ရမယ်။ခန္ဓာဒုက္ခအဆုံးမှာနိဗ္ဗာန်ရှိတာ။အဲ့ဒီတော့ခန္ဓာဒုက္ခရဲ့အဆုံးကိုခန္ဓာဒုက္ခအဆုံးကိုဉာဏ်နဲ့ကြော်ဖြတ်နိုင်မှမဲ့ဉာဏ်ပူဉာဏ်ဖြည့်ပြီးတော့ထုံမဲ့ဉာဏ်ပူဉာဏ်ဖြင့်နိဗ္ဗာန်ကိုအတိအတိမျက်မှောက်ပြုနိုင်ပါလိမ့်မယ်။ဒါကြောင့်တို့ယောဂီဆိုတော့ဘောင်းပေါင်းတို့အနေအဖြင့်ခန္ဓာ၅ပါးသည်ပဲခန္ဓာပဲကြည့်ကြည့်ဒုက္ခတက်တက်ပါတကားနိုင်ချက်တက်တဲ့သဘောတရားတက်တက်ပါတကားလို့အဲ့ဒါလို့မြင်အောင်ကြည့်သိအောင်လုပ်နိုင်ကြပါစေ။ဉာဏ်နဲ့မြင်အောင်ကြည့်သိအောင်လုပ်နိုင်ပြီးတဲ့နောက်အဲ့ဒီသိတဲ့အသည့်ဉာဏ်ချင်းနိဗ္ဗာန်ကိုဥတည်ပြီးတော့မှမဲ့ဉာဏ်ဖွင့်တဲ့ဖြင့်နိဗ္ဗာန်သို့အသည့်အသည့်ဆက်ရောက်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သတည်း set charm မလဲအဲ့ပြီးတော့မှအမြွေမှချဒီတိုင်းလိုက်ဆိုအလုံးသွင်းစောစောနဲ့တော့ပြောထားပြီးဒီလူတန်းနဲ့အရာလေးတွေဟိုတော့မြတ်စွာဘုရားတော်တွင်းရှိကြထုံးကားတည်တာပြန်ဝနိုင်ဖို့ရည်ရွယ်ပြီးတော့ဓမ္မယုံမှာတော့ဟဲ့တဲ့ကောင်စကောင်းဝင်တရားအလုပ်ပွားပြအထောက်လဲရှိကြတယ်ယောဂီကတော့ကောင်းပါတော့ဧချံတ္တသာနေထိုင်နေဖို့တရားလောက်ပေါ်များအားထုတ်နေဖို့ရည်ရချက်ထားပြီးလွတ်အဲရှိဘောမှာချထားတဲ့တရားတစ်ပွဲပြေခါလာအစရှိတူတော့ပရမတ္ထသံဃာကုံကိုအာယုံပြုပါမှာပရမတ္ထသံဃာကုံကိုအာယုံပြုပြီးတော့လွတ်ဥစ္စံတော့ပရမတ္ထသံဃာရဲ့ကုသအလုခာနေပြီလေလို့အလုံးသားလေ
အဘရမဏသမဟောအာယုံပြုအောင်ဒီရှင်းပွားမှာရှင်သာရိပုတ္တရာတို့အရှင်မဟာမောက္ခလံတို့အရှင်မဟာကသဘာတို့အရှင်ကိမီလာပတ္တိယမာနစရှိတဲ့ထုံမထေမြတ်ကြီးတွေအနုရုဒ္ဓအာသာသနာအာသနီအရှင်မြတ်ကြီးတွေမိမိအတွက်လည်းနိဗ္ဗာန်ပြောင်းပြီးသွားသလိုသာသနာအတွက်ဘုရားရဲ့အဆုံးအမကိုလည်းရရှိတည်ချနိုင်ဖို့အတွက်ဆောင်ရွက်သွားတော်မူကြတဲ့ရဟန္တာအရှင်မြတ်ကြီးတွေအာယုပြုအောင်သကုထမဗန္တိယအာဒီရှင်နာမအဲ့ဒီအရှင်မြတ်ကြီးတရင်သုံးတယ်မိမိကနေတပောင်းသင်္ကန်းပရိခရသင်္ကန်းပရိခရတဆုံးစီတဆုံးစီတဆုံးစီလူတန်းနေတယ်လို့ဆက်ချက်မှအာယုပြုအောင်အလိုအာယုပြုပြီးတော့လူတန်းတဲ့ကောင်းမှုဟာဘုရားနဲ့အရှင်မြတ်ကြီးတွေလူတန်းနဲ့ကောင်းမှုဖြစ်တဲ့အတွက်ဒီကောင်းမှုဟာဒုက္ခအလုံးတို့ရဲ့ချုပ်ဆုံးတာဖြစ်တဲ့နိုင်ပါမျက်မှောက်ကြည့်ဖို့အတွက်လူဝအီးအဲ့လိုရွေးချယ်ပြီးဥတည်ချယ်ပြီးထားပြီးတော့ရွေးချယ်ကဲလိုက်ဆိုရှင်ပါရရှင်ပါရတတိတော်ကြီးဘုရားတိတော်ကြီးတန်တရာတိဟုသောတိဟုသောပဋိသင်္ဍေနေချင်းစင်ရဲ့ပဋိသင်္ဍေနေချင်းစင်ရဲ့ဟိုချင်းစင်ရဲ့ဟိုချင်းစင်ရဲ့ပါချင်းစင်ရဲ့ပါချင်းစင်ရဲ့တေချင်းစင်ရဲ့တေချင်းစင်ရဲ့ချစ်ခင်တဲ့သူတို့နဲ့ချစ်ခင်တဲ့သူတို့နဲ့ခွဲခွာရချင်းစင်ရဲ့ခွဲခွာရချင်းစင်မချစ်မနဲ့တဲ့သူတို့နဲ့မချစ်မနဲ့တဲ့သူတို့နဲ့ပေါင်းပင်ဆက်ဆံရချင်းစင်ရဲ့ပေါင်းပင်ဆက်ဆံရချင်းစင်လူရမရချင်းစင်ရဲ့လူရမရချင်းစင်ရဲ့ခန္ဓာ၅ပါးခန္ဓာ၅ပါးနှိပ်စက်ခံရချင်းစင်ရဲ့ဥစ္စာသောဥစ္စာသောတန္တရာတန္တရာကိုရှင်ရဲ့ကိုရှင်အပေါင်းမအပေါင်းမကင်းလို့ထမြောက်သောကင်းလို့ထမြောက်သောနိဗ္ဗာန်သို့နိဗ္ဗာန်သို့ရဂုလင်းမြန်စွာရဂုလင်းမြန်စွာမျက်မှောက်ပြုပါရခြင်းမျက်မှောက်ပြုပါရခြင်းအကျိုးလုံငါအကျိုးလုံငါဘုရားတပည့်တော်တို့သည်ဘုရားမြတ်စွာဘုရားမြတ်စွာသာသနာတော်တုန်ရှိကြအကျိုးရှိကြထုံးကားတည်တံတည်ရပြတ်ဝန်းနေရေကိုပြတ်ဝန်းနေရေရှိရှုလက်ရှိရှုလက်တိရှိမောနဲ့တိရှိမောနဲ့ချက်ထအပ်တော်ချက်ထအပ်တော်တင်ကားတင်ကားတပိတ်တပိတ်ပြိခရာပြိခရာအစရှိတည်တို့ကိုအစရှိတည်တို့အစရှိသည်တို့ဖြင့်အစရှိသည်တို့ပရမတ္ထပရမတ္ထတန်ဃာရောတန်ဃာရောအရှင်သူမြတ်တို့အားအရှင်မြတ်တို့အားဤမန်သမှုဤမန်သမှုအာယုံပြု၍အာယုံပြု၍သရာရှင်လားသရာရှင်လူရန်စက္ကပါဤလူရန်စက္ကပါဤအရှင်မြတ်ဖုရားအရှင်မြတ်ဖုရားအရှင်မြတ်ဘုရားအရှင်ဘုရားတို့သည်ပရမတ္ထတန်ဃာရောဤကုသကုသအလူခံအလူခံတုံးဆောင်တော်မူပါအရှင်သူမြတ်ဘုရားအရှင်မြတ်ဘုရားတို့မတော်လဲဘုရားတော်လဲဆရာတော်တို့သည်ဒီဟဲ့သိမ့်တော်တော်မြတ်နဲ့စခန်းဝင်ဘုရားအလုံးဘုရားဝါမြာအထုတ်လဲရှိကြကုန်တော့ယောဂီသူတော်ကောင်းအပေါင်းတို့အားတရားအလုံးဘွားများအထုတ်ချက်ရနဲ့လွယ်ကူတက်တာအင်းချမ်းစွာဖြင့်ဘွားများအထုတ်နေရာတွင်ဓမ္မယုံအတွင်းနဲ့နဝကာမ35သိန်းသော35သိန်းသောအလူတော်ငွေတို့ကိုလည်းအဆသောဤတို့ချင်းသာရှင်လန်းလူတော်ကြပါကုန်၏အရှင်သူမြတ်ဖရာအရှင်ဖရာဤသွားလာရ၌လွယ်ကူပါစေခြင်းတချို့လူငါယင်အလူဖြစ်သောယင်အလူလူ၌လည်းချောင်းွေသုံးသိန်းတို့ဖြင့်ဘုရားတတိတော်လူတော်မှာဤအရှင်သူမြတ်ဘုရားအရှင်သူမြတ်ဘုရားဘုရားတတိတော်တို့ယနေ့ယခုသူပြုသမျှသောဤကောင်းမှုကြောင့်ရှင်ရဲ့ကင်း၍
悲眼金光不睡那下参大耍亲老弟老狗哥那片就挖多人挖多江木给咱都够上月家安内外部连连耍奥米尼亚瓦路易先别别别地高木匠别的别的都比都卡卡丁路易臭年呀接到内板都亚眼要张金刚接到地拉的马地丁呀在卡东呀见面都够得塞妈妈今年就算瓜面阿头年呀马路易阿头年力量来古道金来年到今年都金都卡卡丁都一秋年也去到内板都来古来年说年末就年呀马路易这先都念了呀这一家强没没了在家里看嘛，我没看八天，那那个人最首先没看的，第二嘛，他没眼里高木表里的，第二怎么样？还在当西洋的啊，他那都拉腰比较嘛，他没表还到高木，我弄我的那，外面弄我大都国家把高楼晒天嘛，看那黑大嘞，拍满那个表皮的，哎呦！ဖိမနာကပြူပြီးဆိုကဲအမြဝေကိုလိုက်ဆိုယနေ့ယခုပြုပြုသမျှသောဒီကောင်းမှုကုသိုလ်ဤသဘောပါကကိုအနန္တဂိမ့်ဝင်ကျေးဇူးရှင်များဖြစ်သောမိခင်ဖခင်ကျေးဇူးရှင်တို့အားအစထား၍အမြကုသိုလ်ပေးဝေပါ၏အမြကုသိုလ်ပေးဝေပါ၏အမြကုသိုလ်ပေးဝေပါ၏ဝါမြောက်မှုမောင်းတာဓုတာဓုတာဓုခေါ်ဆိုနိုင်ပါစေသတည်းဘုရားတပါးလဲဒီခဲသိမ့်တော်တော်မြတ်နဲ့စောင့်ရှောက်လိုက်ရှိကြကုန်သောသမာဓိဝသမာဓိဝမမြတ်နာကောင်းမဘောင်တို့အားလဲမြတ်ကုသိုလ်ပေးဝေပါ၏ဒီဟဲနိုင်တော်ပေါ်တို့ရောက်ရှိလာကြကုန်သောအာလုံသောပုဂ္ဂိုလ်သတ္တဝါဘောင်းတို့ကိုလည်းကျွန်ုပ်တို့သည်ညကုသိုလ်အာလုံသောပုဂ္ဂိုလ်သတ္တဝါဘောင်းတို့အားလည်းညကုသိုလ်ပေးဝေပါ၏ဒီဟဲနိုင်တော်တော်ကိုမိတင်းနေထိုင်လည်းရှိကြကုန်သောမင်းအမမင်းအမင်းရသောပုဂ္ဂိုလ်တို့ကိုလည်းမြတ်ကုသိုလ်ပေးဝေပါ၏သာသနာတော်ကိုဆောင်ရှောက်လည်းရှိကြကုန်သောသမာဓိဝနမနာကောမဘောင်းတို့အားလည်းမြတ်ကုသိုလ်ပေးဝေပါ၏ကိုမာဆောင်ချက်ကိုမာဆောင်ချက်ကိုဆောင်နာအိမ်ဆောင်နာဝိုင်းဆောင်နာရဆောင်နာမြူဆောင်နာနေဆောင်နာဒီဆောင်နာကဘာဆောင်နာပါဒနာဆောင်နာတော်ဆောင်နာတောင်ဆောင်နာဘုံမာစုဘုံမာစုရောက်ကစုစရှိတော်မမနာကောင်းမဘောင်းတော်အားလဲမြကုသူပေးဝေပါ၏ရည်မြည်သမင်းကြည်ရှင်မင်းမတော်သမင်းဂျာမင်တို့အားလဲမြတ်ကုသိုလ်ပေးဝေပါ၏တရားလေးမျက်နှာတရားရှိမျက်နှာတရားဆယ်မျက်နှာမှရှိရှိသမျှဒီဒီသမျှကြားကြားသမျှသောတပ်ပေတတာတတဝါဘောင်းတို့နှင့်31ဘုံချင်းလေတတ်ကုန်သောဝိနေယဒုက္ခိတဒုက္ခိတဒုနာပြမတတဝါဘောင်းတို့ကိုလည်းကျွန်ုပ်တို့သည်မြတ်ကုသိုလ်ပေးဝေပါ၏ကျွန်ုပ်တို့နှင့်ထပ်သူထမြအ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 မြရကြသည်အမြရကြ၍အမြရကြကိုစိတ်နှဖြာချမ်းမာချမ်းသာကြသည်ဖြစ်ကြပါစေသောဖြစ်ကြပါဝါသုံးတည်းဤမေပန်သူဤမေပန်သူဤလာထုလဲဤလာထုတတ်သည်အမှုနှင့်
်ဒီပါစေသောဒီပါစေသောဒီစေသောဘုသောအမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဘုသောအမြအမြအမြอยู่ดองโหจาลากงนาตาดุตาดุตาอุโตอเมยเมยเมยอยู่ดองโหจาลากงนาตาดุตาดุตา